အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာဒီတစ်ခေါက်မှာတော့ဇာတ်ရေးဆရာခက်စော်ရေးသားထားတဲ့ The Guys of Yangon 1930စောက်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအခန်း1 1929ခုနှစ်ဖေဖော်ဝါရီလ20ရက်နေ့နနက်10နာရီလွန်ခဲ့သောမိနစ်ပိုင်းအတွင်းကလမ်းမတော်ဆလီလန်းသည်ယခုလိုမဟုတ်လူလူတူတူများနှင့်ရှုပ်ထွေးစူညံနေသေးသည်အခုတော့ရုတ်တရက်ကြီးနှိမ်သက်သွား၏အချို့လမ်းမင်းစစ်ဆိုင်များကလည်းအလင်းအမြန်နေရာရွှေ့သွားကြသလိုဆိုင်ငန်းအချို့ကလည်းဆိုင်တကားများကိုစီထားလိုက်ကြသည်ပုံနာတပည့်မယန်းသည်နှင့်ဘာဆိုးအစော်ခံရတာမယန်းကြီးကတော့မှောက်သွားပြီဘာဆိုးကအပြင်းမြင်လို့ဒုက္ခပါပဲဘယ်သူလွတ်လိုက်တာတော့ဘဲဥဆိုင်ကမချစ်ဘူးသားလေဘာသိမ့်လားမဟုတ်ဘူးအကြီးကောင်လေဘက်စကားစပယ်ယာလိုက်တဲ့ကောင်လေးလေဖို့တုတ်ဖို့တုတ်ဟဲဒီကောင်လေးကလည်းနောက်ပိုင်းဇာကလေးဆိုးဆိုးနဲ့ပြဿနာတွေတော့များကုန်တော့မှာပဲဒုက္ခပါပဲစည်းရဲမတီတိုးဆံများနဲ့အတူအားလို့ဤမျိုးလုံးများကဖို့တုတ်ထန်တို့ကရုံးစတော့စပင်းနှင့်ပိန်ပိန်ပါပါအရက်မြင့်မြင့်ထိုလူငယ်သည်သူထံသို့အာယုံရောက်နေသောမျက်လုံးများနှင့်တီတိုးစကားများကိုစိတ်မဝင်စားလမ်းပေါ်တွင်ပြန်ကျင်းနေသောကြုပ်များထဲမှမကွဲသေးသောအလုံးများကိုလိုက်ကောက်ကာတေချာစီထည့်နေသည်တွေးရင်ထဲတွင်မှောက်ခုံလဲနေသောမယန်းသည့်ကိုကြော်ခွက်ကာကျုပ်ဘန်းကိုယူလျက်ပစိုးဖြင့်တုတ်ကာဆိုင်တွင်းသို့ပြန်ဝင်သွားသည်လွန်ခဲ့သောမိနစ်ပိုင်းကလူတယောက်အားတန်ပိုက်ဖြင့်သတိလစ်အောင်ရိုက်ခဲ့သူမှဟုတ်ပါလေသောဟုထင်ရလောက်အောင်သူကတည်ငြိမ်လွန်းနေသည်ခဏအကြာတွင်လူငယ်တယောက်ဆန်ရှိသို့ရောက်လာသည်ကိုကြီးဖိုးတို့ဦးလေးဖိုးစဉ်ကသူ့အိမ်ကိုအခုချက်ချင်းလာခဲ့ပါတဲ့မေရောပြန်လာပြီလားဒီဆိုင်ဘသူဆောက်မှာလဲမင်းဆောက်မှာလားဗသိကိုကြီးဖိုးတို့တင်းကိုအမေလဲကြားပြီးလို့ဦးလေးဖိုးစဉ်စီရောက်နေပြီအဲ့ဒါဆိုင်ပိတ်ပြီးအခုချက်ချင်းလိုက်ခဲ့ပါတဲ့ဖိုးတို့ကခေါင်းငိမ့်ပြလိုက်သည်ဆိုင်တကားကိုပိတ်တော့ခတ်ပြီးညီဖြစ်သူဤစပိန်နောက်သို့တက်ခွာလိုက်သည်ဦးဖိုးတင်သည်ဘက်စကားပိုင်ရှင်မြမလူမျိုးများထဲမှတဦးဖြစ်သည်ဖို့တုတ်ဤဦးလေးတော်ဆက်သည်တင်ကြီးစိရွှေတကုံဖျားငါးရက်ကြီးရင်နှင်းများကိုတေးဆွဲသည့်ချင်တက်တစိတ်ဘက်ကားငါးစီးကိုပိုင်ဆိုင်သည်ဖို့တုတ်သည်ယခင်ကဦးဖိုးတင်ဤချင်တက်ဘက်ကားလိုင်းတွင်စပယ်ယာလိုက်ရင်ကားမောင်းတင်သည်စပယ်ယာတန်း၃နှစ်လောက်အတွင်းမှာပင်ဘက်ကားလောကတွင်ဖို့တုတ်ကိုမသိသူမရှိဖြစ်ခဲ့၏လူကငယ်သလိုလက်ကရင်လုံးသဖြင့်ထိုသုံးနှစ်အတွင်းမှာပင်လူရိုက်မှုချောက်မှုဖြစ်ခဲ့သဖြင့်ဦးလေးဦးဖိုးတင်မှအကြိမ်ကြိမ်လက်ရှင်းခဲ့ရသည်ချင်းတက်စိတ်လမ်းကိတ်ဆရာနမည်အပိုင်ဖြစ်သောဗဟန်းရဲစခန်းအချုပ်သည်ဖို့တုတ်အတွက်ဒုတိယအိမ်ဖြစ်နေခဲ့သည်နောက်ဆုံးတော့ထီလေရွှလေသောစပယ်ယာလက်ရှင်းအလုပ်မှဖို့တုတ်ကိုနားခိုင်းလိုက်သည်မိခင်ဖြစ်သူဒေါ်ချစ်ပုနှင့်တောင်းငယ်ဘာသိန်းတို့ကစလေးလန်းဈေးတွင်ဈေးရောင်းတော်လဲဖို့တို့ကမူဈေးရောင်းသည်ကိုဝါသနာမပါထို့ကြောင့်လမ်းမတော်ဖို့တို့သည်လမ်းမတော်တဝရှိဂျင်ဝိုင်းများကြက်ဝိုင်းများတွင်ကျင်လေသည်ပုံနာဘာထွန်းသည်ဟူသောလမ်းမတော်အပိုင်လူမိုက်ကြီးနေမြေတွင်လက်ရဲဇရဲလူမိုက်ပေါက်စတယောက်ဖြင့်ဖို့တို့နာမည်ထွက်လာသည်ဒီကနေ့တော့ဖို့တို့ပြဿနာအကြီးကြီးရှာခဲ့ပြီလာမောင်တို့လားအမေကဘာလို့ဆိုင်မလာပဲဦးလေးစီရောက်နေတာလဲ။ကဲဦးလေးကျွန်တော်ကိုခေါ်ခိုင်းနေစု။အေးလေမင်းအမေကသမင်းသတင်းကြားပြီးငါစီရောက်လာလို့ကွာ။ဘလို့ဖြစ်တာလဲကွာ။မင်းလုံးလိုက်တဲ့ကောင်တွေကပုံနာဘာထုံးလူတွေစု။ဟုတ်တယ်ဦးလေးစောစောစီစီကျွန်တော်ဆိုင်ရှိလာပြီးမကြီးခွဲနေတာနဲ့ထလုလိုက်တာပဲ။မင်းကွယ်ဒီလူတွေအကြောင်းလဲသိရသားနဲ့။ဒေါ်ချစ်ပူစကားကြောင့်ဖို့တုတ်တပြင်းချသည်
ကဲချစ်ဘူးညီလေးစိတ်ချလက်ချအိမ်ပြန်တော့ဒီညဖိုးတို့ကိုငါ့အိမ်မှာတိတ်လိုက်မယ်ဒီပြဿနာကိုငါရှင်းပေးမယ်နင်ဘာမှပုံမနေနဲ့နက်ပြန်လဲစိုင်ခဏနားထောင်ဟုတ်လားဟုတ်ကဲ့ပါကိုရဲကျမမှလည်းစိတ်ညစ်ပါတယ်တားရင်မလို့အားကိုးရမလားမှတ်တယ်ဒီနေ့စိုင်လေးတစ်ခါတော့စောင့်ခိုင်းလိုက်ပါတယ်ဒီနေ့ဒီလိုပြဿနာဖြစ်တယ်ပုံနာလူတွေကပြဿနာလာရှာရင်နောက်နေ့ဘယ်လိုဈေးရောက်ရမှာလဲခေါင်းငုံထားသောဖိုးတို့ကသူ့အမေစကားကြောင့်စက်ကနေခေါင်းမောလာသည်အမေကဒီကောင်တွေကိုဘာကြောက်နေရလဲကျွန်တော်ရှိရအမေမနေ့ပြန်ဈေးဆက်အောင်အမေကိုဘယ်ကောင်လာလို့ရဲမလဲကျွန်တော်ကြည့်မယ်ဖိုးတို့နေဟာလေတကယ်ပြမဥပေါင်းပဲငါတဲကဲချစ်ဘူးနေပြန်တော့ဆိုဗာသိမင်းမေကိုခေါ်သွားတော့ဆက်လေးလက်မတော့ခြေဦးမလဲနေဦးနော်ငါဒီမှာဖိုးတို့ကိုစိုးမစရာရှိတာစိုးမထားမယ်။နင်တို့သွားကြတော့သွားကြတော့။ဘာသိန်းကသူ့မေကိုအတင်းဆွဲပြီးစပိန်မော်တင်ကနင်းထွက်သွားသည်။ဦးဖိုးတင်ကဖိုးတို့၏ပခုံးကိုလက်ဖြင့်ပုတ်လိုက်သည်။မင်းစိတ်လုံရှားနေတာတွေငြိမ်တော့ဝီစကီတောက်မလားဖိုးတို့။ဖိုးတို့ကခေါင်းငြိမ်ပြလိုက်သည်။ကဲဒါဆိုလဲလား။ထမင်းစားကနေလိုက်ခဲ့မင်းတင်ကြကလေးကငါအထဲမှာဝိုင်းပြင်ထားတယ်ထမင်းစားကနေဝင်သွားသည်နှင့်စကော့ဝစ္စကီတစ်လုံးနှင့်ဖန်ခွက်များကအစင်တင်အရန်ကြောက်ဖို့နှင့်ဟင်းညုတစ်ခွက်ကလည်းရှိနေသည်ဥဖိုးတင်နှင့်ဖိုးတုတ်တို့ဇပွဲဝိုင်းတွင်ဝင်ထိုင်လိုက်ကြသည်ဥဖိုးတင်ကဝစ္စကီပလင်းဖုံးကိုကျင်လည်စွာဖွင့်ပြီးဖန်ခွက်နှစ်ခွက်ထဲသို့အရက်ငှဲ့ထည့်လိုက်သည်ဒါနဲ့ကျွန်တော်စိတ်လုံရှားနေတယ်ဆိုတော့ဘယ်လိုလုပ်သိလဲဦးလေးသိတာဘောကွာမင်းခြားတိတ်ဘွားရိုက်ပွဲတွေအားလုံးငါလိုက်ဖြည့်ရှင်းခဲ့ရတာပဲမင်းဒီတော့တွေးနေတဲ့ပုံစံဖမ်းနေတယ်ဆိုရင်တော့မင်းတကယ်စိတ်လုံရှားနေတယ်ဆိုတာငါခံမှန်းမိပါတယ်အေးလေဒီတကမင်းလုခဲ့တဲ့ကောင်တွေကအရင်ကောင်တွေနဲ့မှမတူပဲဖိုတိုကဝီစကီခွက်ထဲသို့ရေခဲရုံးကိုမျက်ဖြင့်ခတ်ထည့်လိုက်သည်ဥပိုးတင်ကံပြီးသောရေခရားထဲမှရေကိုငှဲ့ကာဆက်လိုက်ပြီးတပရိတ်ထဲမောချပြလိုက်သည်ဟုတ်တယ်ဦးလီကျွန်တော်ဒီတခါတော့တကယ်စိတ်လုံရှားတယ်သူတို့ဆန်ရှိလာပြီးပေဆောင်ပေဆောင်လုံနေကြတဲ့ကပုံနာဘာထုံးလူတွေမှန်းတိတယ်ကျွန်တော်တီးခံဖို့ကြိုးစားသေးတယ်ဒါပေမဲ့ဦးလီဟာကျွန်တော်အမေမုတ်ဆိုးမကြီးတပင်တပန်းဈေးရောက်တဲ့ထဲကငွေကိုအစိုးရကိုခုန်ပေးရတာကထားပါတော့ဒီကောင်တွေကိုဘာလို့ပေးရမှာလဲဗျကြဝိုင်းတွေဘိန်းကန်းတွေဖာရန်တွေမပေးရတယ်ဆိုရင်လဲထားတော့အခုဟာကဗျာအဲ့ဒါကိုကျွန်တော်ကမခံချင်တာဗျဟုတ်ပြီဖိုတိုဟုတ်ပြီမင်းစိတ်ကိုငါတိတယ်ဒါပေမဲ့မင်းလဲတိတာပဲကွာရန်ကုန်မြို့မှာဒီကောင်တွေနဲ့ဘယ်လိုကင်းအောင်နေမလဲမင်းစပယ်ယာလိုက်နေတဲ့ကာလာတွေကလည်းငါဘတ်တွေဘေးကင်းဖို့မမဆော့လူတွေကိုစက်ကြီးပေးခဲ့ရတာပဲကွာကျွန်တော်သိတယ်ဦးလေးအဲ့ဒီတော့ကလည်းဦးလေးကမမဆာကိုအရန်ကြောက်ပြီးကျွန်တော်တို့ကိုတားထားလို့သားကျွန်တော်တို့ခဏနေဦးဖို့တို့ခဏနေဦးမင်းပြောတာကဘာငါကမမဆာကိုကြောက်တယ်ဟုတ်လားဒီမှာမင်းလဲဘကိုးကကမာဆယ်သားငါလဲဘကိုးကမာဆယ်သားကွာကမာဆယ်သားတွေဘယ်တော့မှသွေးမကြောင်ဘူးအေးမမဆာကိုမထိဖို့အဲ့ဒီတော့ကမင်းတို့ကိုငါဘာလို့တားထားလဲသိလားအရုကမနေ့တနေ့ကမှရန်ကုန်မြို့ကိုတက်လာတဲ့တောသားတွေကွာအဲ့ဒီကလားတွေကရန်ကုန်ကိုသူတို့အင်ပါယာတိဆောက်ထားတာကြားလာပြီမမဆာနဲ့ညီလို့ငါတို့နိုင်နေမယ်မမဆာဘက်ကနေမက်စတီကန်ပါလာပြီဆိုရင်တော့ငါတို့တွေအတွက်ဒီရန်ကုန်ကတင်းကျိုင်းဖြစ်သွားလိမ့်မယ်ဟုတ်ပြီဦးလေးရဲ့အဲ့ဒါနဲ့ပဲကျွန်တော်တို့ကသူတို့ကိုတစ်သက်လုံးကြောက်နေရတော့မှာလားသူတို့တောင်းမြပေးနေရတော့မှာလားဟိုဒီလမ်းတော်တန်စေးတကြောမှာကျွန်တော်လူတွေရှိနေပါပြီ ဟုတ်တယ်ဖိုတိုဟုတ်တယ်ငါပြောနေတာအဲ့ဒါငါတို့ဒီကောင်တွေကိုတသက်လုံးကြောက်နေဖို့မလိုဘူးအခုဆိုရင်မင်းမှလည်းနောက်လိုက်နေနေပွားရှိနေပြီငါစီမှလည်းဘတ်ကားလိုင်းကနေနေစားရှိတဲ့ခြေထည်တွေမွေးထားတယ်ဒါပေမဲ့ငါတို့အင်အားကသူတို့နဲ့ရှင်ဘာမှမဟုတ်သေးဘူးအဲ့တော့ကျွန်တော်ကဘာလုပ်ရမှာလဲဦးလေး
Aru nyan tong yam eh. Priye tong yam eh podo. Palu nyan tong yam ade. Eh, maide sura nyan eh simi maida. Pekin zong me ngadu ya. Nga ga lumai bo lo chine duro mohu. Tabi me, nga si ma lumai bo pila na me me duwa. Ajan gong nui si de. Arari me u bime. Di jan gong te po bi yin o. Bong na ba tong ye lam ro ga ni. Podo ye lam ro pita wabi bo gwa. Zeno ba lo yam le. Me mamu gu dapcho yam eh. Bia, bedu. Hode, balan mamu gu biora. Mamu ga, mesti kan ye agu ya zon lumai be. Mesti kan lumai bo mkhan geng ne ga, mamu ga lumai. Mesti kan ga, ngui a gong gong ne tein duen ge ra. Mesti kan zure gong ga, siwa yi de ma. Basan na si ga, gulai me ma ye wu gwa. Da jau, du a agu zon mamu gu min pyo ya me. Zeno nepe da bong na ba tong li bia, ba ge sa mamu gu duan lo ya ma le. Dima podo. Mastika ne pouna baton chini ga aku chay ma matim da aap yahini jara. Tabi me, palo web piyan piyan, Mastika ga nangan yi pao ayo, hui ayo, lumai awa pouna te miyaa yi taare. Pouna ro hainu osu ga, Mastika no moslin osu go pyo bi, yangon go somo me lo, Mastika ga tan yao hui ni ra. Era ngati thare dhe me. Hobi uli, jono tebo babi. Jono ga, mesti kaya lu mamu go wimpyo me. Lamro baga suro, pouna lulu mesti kaya tema be. Eri ka, mesti kaya pouna nija me, eri lula. Nijin le nji me, mnijin le mnji wubo kwa. Tabi me, teja ragaro lolo ze mamu tishayin, pouna le tulo dam ho jong, chi shi ni yara ne be. Memang gua lelah udah riang mampu. Eri cima mengah selalu siapa siapa ni selalu ni luar eh. Ye jira ka mampu gua melu daman lolo de bdu mampu tizi bu be gua. Podo ka jauh lagi. Ti dua orang le bahaya le uli ya. Podo ka lekor mampu do whisky gua mau cah lagi. Kan ni? Laba kanya tu, mana kongsi, tauke je taji ga, pensuran landuin tu, cua cua ya ya, wenyau ladi. Mana tauku mau lah tu tu ma, ini ya ma, maharaja sewaji dia ni ba, kan asa wisen tayi. Jadi mau tu apa? Tu mian kan asa wisen tayi, jadi orang baladu di, mian kan alai mini hu, luaranga tuin jadi. Pansuran, tawda chanra sin yi segan shi yao duen minyata ga yadwa yi. Shi uzwa yathapo ma pancha bi gongbong wita bi nakhamwe gogo jimyane luniyao sena di. Tungna duen ma shwe siddu kutha do dhagla otho ne uyao ba wisongo wita do ludu u sena li di. Duga, siyangu myo dhujiai loga yi. Pien, Mastikhan. Mastikhan di Steve Rada Komni ni Pasa Awero Phe Lokaya Ma Chantha Ladu Phe Di. Sabaadayu Busongi Lungan Duin Thika Jadi Lansim Yaku Nimyo Zongbien Yayu Thanang Di. Pongbe Ma Eniya Lumai Ghanmane Sadwavi Eniya Ma Mabhi Atwendo Lodma Mya Busongbe Di Juga Gu Lokaya Lage Di. Mabi ini, ini adalah rumah siapa ku, cerai nangai tu sendiri. Kemarin tu, Dubai mesti kan sejuk le, turun ni. Jimi nai tu, Suradi Braza sejuk tu, susah yang aku le, panjang ni. Mesti kan ni, tu si wai empat aku, yang om jual tu, cerai nai mah, tu si wai aku kau yang, rumah yang aku, mui apa ni, lada mui lah ya ni. Rumah loka dah muka. Soya Taiwan ni mah, seni bi, tu tu pun, play mini, Mr. Shadewan ni seni musi tu pun, lumai loka di, tu ah, jangan leh mikulaya di. Mesti kan lumai loka tu mungkin ah,
မကြီးဒီဂိုင်းခေါ်မက်စတီကန်ကလာလူမိုက်ဂိုင်းမှာရန်ကုန်အရှေ့ပိုင်းတခွင်ဖုံးတကိုထုံးတောက်ခဲ့သည်မကြမီတော်မစင်လမ်းမှရထလုံးတစ်ထင်းမမ်မစာဤမမ်မစာဂိုင်းသည်လည်းအရှေ့ပိုင်းတွင်အင်အားကြီးလာပြီးရန်ကုန်မြို့တွင်မကြီးဒီဂိုင်းနှင့်မမ်မစာဂိုင်းတို့၏စစ်ပွဲကြီးပေါ်ပေါက်ခဲ့သည်ထိုစစ်ပွဲတွင်မက်စတီကန်ကသူနှင့်ဘာသာတူမမ်မစာဂိုင်းဘက်မှပါဝင်ကူညီသည်ငွေအားလူအားတွေမကပလိအဖွဲ့ကိုပါကပိုက်ဆောင်ထားသောမက်စတီကန်၏အခန်းခံနာကမမ်မစာဂိုင်းအတွက်အလွန်အရေးပါခဲ့သည်ရန်ကုန်မြို့အရှေ့ပိုင်းတွင်တွေးချောင်းစီးခဲ့သောဂိုင်းနှဂိုင်း၏တပ်ပွဲများပြီးတွင်ဟိန်နူဂိုင်းဖြစ်သောမကြီးဒီဂိုင်းအရင်းနှိမ့်ကပျောက်ွယ်သွားခဲ့ရသည်ထိုချိန်မှစပြီးမက်စတီကန်သည်ရန်ကုန်မြို့၏ဩလာအကြီးမားဆုံးသောလူမိုက်ခေါင်းဆောင်တထေးကြီးတူဖြစ်လာခဲ့လေသည်အင်္ဂလိပ်တို့၏စကဲဖြစ်ခဲ့ပြီးအင်္ဂလိပ်တို့ကိုယ်တိုင်မှဲ့ခေါ်ခဲ့သောစတင်မောက်တော်လေးလန်းသည်ပင်မက်စတီကန်နေထိုင်ရာလမ်းဖြစ်သည့်ဖြင့်မက်စတီလန်ဟုခေါ်ရသည့်အထိအချိန်ဝါတောက်ပါလှသည်ရွှေစင်များချထားသည့်ဥထုပ်ကိုစောင်းလျက်ခန်းနာဆောင်ဝတ်ဆင်လာသောဂိုင်းစတာတထေးကြီးမက်စတီကန်သည်ဒေါက်တာချန်ဒရာစင်းစေကန်တွင်တို့ဝင်လာသည်စေကန်တွင်တွင်သူ၏အားကိုးရဆုံးလက်ရုံးတစ်ဖက်ဖြစ်သူမာမုတ်ရှိနေသည်ယနေ့မနက်ဝေလီဝေလင်းချိန်တွင်မယံငယ်အိမ်မှထပြန်လာသောလူမိုက်မာမုတ်ကိုဒါလဝိုစီလမ်းနှင့်ပန်ဆိုရန်လမ်းနောက်တွင်လူငယ်နှစ်ဦးမှတန်ကောင်းမူလီတက်ဒုံများဖြင့်ဝိုင်းရိုက်ကြသည်ပန်ဆိုရန်နှင့်မကိုလမ်းကြားနယ်မြေတစ်လျှောက်အပိုင်စားတော်မူပြီးလူမိုက်ချင်းချင်းပင်ကြောက်ရွံ့ရသောမမုတ်မှာသွေးတန်တရရဲ့ဖြင့်မြောင်းထဲတွင်ကျန်ရစ်ခဲ့ရသည်မနက်ခင်းစောထွက်လာသောတရထားမှဆင်းလာသူအချို့တွေ့သဖြင့်မမုတ်သွေးထွက်လွန်မတည်ခြင်းပင်ထိုကိစ္စကိုစေယုံတို့ပို့မိဆိုတော့လဲမက်စတီကန်အမင်းကြောင့်ဒေါက်တာချန်ဒရာစင်းစေကန်တွင်သာတင်ထားခဲ့ရသည်ပလိဘတ်မှာလဲမက်စတီကန်လူကိစ္စဖြစ်နေသဖြင့်စကားတခေါ်မှမဟာရေဒေါက်တာချန်ဒရာစင်း၏စေကန်တစ်ခုလုံးကိုမာမုတ်၏လူတွေကလုံခြုံရေးအပြည့်ယူထားကြသည်မာမုတ်ကဂရင်းမော်တွင်လဲလောင်းရေခေါင်းတွင်ပတိအဖွေသာညာဘက်မျက်လုံးကပိတ်နေသည်အပေါ်နှုတ်ခမ်းကဖူးယောင်နေ၏မက်စတီကန်ဝင်လာသည့်အခါမာမုတ်၏ဇနီးနှင့်သားတို့အပြင်သို့ထွက်ပေးကြသည်မက်စတီကန်ကမမုတ်၏ဂရင်းဘေးမှခုံလွတ်တွင်ဝင်ထိုင်လိုက်သည်မမုတ်ကလဲနေရမှထပြီးစလံပေးရန်ကြိုးစား၏ဆလမာလေးကုန်းမမုတ်အိုးတော်တော်ဆူဆူရရဖြစ်သွားတာပဲမမုတ်ကခေါင်းငိမ့်ပြလိုက်သည်မင်းကိုဘသူလှုပ်သွားတာလဲငါအလာနဲ့တိုင်တယ်ပြီးချိန်တယ်အဲ့ဒီကောင်ကိုငါတို့ကလေးစားမရရအောင်ပြန်ချိန်မယ်မင်းကိုဘယ်ကလှုပ်သွားတာလဲမက်စတီကန်တန်ကကျဲလောင်သွားသဖြင့်အခန်းပြင်တွင်ထိုင်နေသောသူများပင်တုန်တက်သွားသည်လမ်းတော်သားတွေကြွလို့ပြောသွားတယ်အာအာဘာလမ်းတော်သားဟုတ်လားမက်စတီကန်ကသူ့ရွှေအုတ်ထုပ်ကြီးကိုချက်ကောင်ပေါင်ပေါ်တင်လိုက်သည်အုတ်ထုပ်ချက်လိုက်သောအခါခေါင်းမှချွေးများကနှစ်ပေါင်းများစွာဝိပုထားသဖြင့်အတမာတက်နေသောနှဖူးညူညူပေါ်သို့စီးကြလာသည်မက်စတီကန်ကသူဝတ်ထားသောကိုအင်ကြီးအနက်တွင်မှရိုးတိုက်ထုတ်အကောင်းစားပိုးလက်ကင်ဘွားကိုထုတ်ကာချွေးစာများကိုတို့ကတုတ်လိုက်သည်ဟူစိန်ဘီလာအပြင်တွင်အသင့်ရက်နေသောလူနှစ်ယောက်အခန်းတွင်သို့ဝင်လာသည်မင်းတို့နှစ်ယောက်အခုပဲလမ်းတော်ခက်ကိုသွားထာနာ့ကိုအုံးဖေကိုပြောငါကလွတ်လိုက်တယ်လို့အခုပဲပလိတ်သားတယောက်ကိုပုံနာဘာထုံးအိမ်ကိုလွတ်ပြီးမက်စတီကန်ကသူ့ကိုတွေ့ကျင်နေတယ်ချက်ချင်းအိမ်ကိုလာခဲ့ပါလို့တော်ပြောက်ခိုင်းလိုက်ဟူစိန်ပိုင်နဲ့ဘီလာပိုင်တို့ထွက်သွားပြီးနောက်မက်စတီကန်ကမတ်တက်ထားရလိုက်သည်သူ့အိမ်ထဲမှရူဘီငွေတစ်လိပ်ထွက်လာသည်မာမိုးဤဂရင်ဘော်တို့ငွေလိပ်ကိုချပေးလိုက်သည်ခ
Kanani, who's in Vine Pianalime? Lora Shin, too good, Joe. Men Lenido, men and me dread, same a bonnet. Who's in Vanga, Kanaka and Bitalime? Men who regulate, et up, Jobia like? Okay, Abjame Mamo. A good lot of them, male loaded Yakango, Asha, we see him be me, Hobila. Salamaleko Mamo. Mamoka, slam jam be genuine, Masti Kanga, a canega, to the baby. Mamma Pango Joga, Luciala, a pine. A pine at Jojama. Erilu, than the Ari Tarino. Era conic is a move by. Dimahia, Mamoga, now teach up your dory. Erilu de coniga, Lamro dari gualu. Two of your dory edit. Mega Lamro e gofada suqua. May by negali. Lamro ma, no bolu might be Naji boni a pine. Jimmy Nibaga, Tajarule, a good law in a coni away. Now be, Mamasa Gainario, Charaga Choku, Jadona Pinamula. Mazago, Dima Yatala and Gome Bona Baton. Mamasane, Haruga, Shibana, Nigu Rigua. Naniga, Pakistanema, Mamuku Losa, Jomshu. Nani Lurine, Haluriga, Tweet the Dareve. Eh, Menu, no Binarida. Bango, chukukere, yaman napiane, tine devi chinsure. Mamu bankisa, chone bamam simu pie, bamam simu. Eh, hobby. Na a good lozero, shun beat halime, bona baton. Time, tikesa, meluri, lechem hobusoe, but do lo lesura, menti on lo biame. Pino, erigong, akura, yigon nome. Ona batonga, hamson, I may be unidi. Tanaka Yaki Sali, a pie. Jolurim Hobusura, Jo Amakani, eh? The Akan Sundan Kanagaro, Kamyamadonai, get tiny, ya? Play do Luma Bo. Hey, hey. Oh, now Batui, Long Yoni, Kanes Gaja, Mistikam, Nelone Rain, Timma Mo Yanku, Boradi. Eva Pona Tinip Jogere, Menzaga, Mim Matawa. Eris Gardwe, Mentakuku, Yam Pialime. But Mark was it bigada, Yangoni, Louis Bumo to that they did laddie. But Mark was him if you walk in Galaga, Yangoi, Louis, don't want no boma, Galani, Dio Miavin Pibi, Pidagan, Pamalum Yuga, Lunezu Pinny Lady. Yakumu, Pamalum Yu Miazu di, Yuvin Pido, Yijo, Pazono, Jimmy and I, Alo, come out your white medicine, Lamro Bowen, Yango Mio Dimbado, Pianja Lagavi Pidi. Todo, Sivai Logarin, Deone, Glam Yazuga, Sumu Tadgedo, Tuzia Logarin, Deone, Gla Gaimada, Jisu Tai. Deo Lua Gaimapido, Homani Gaini, Shahan Singanuma, Nanganagau, Pianja Tadgedo, Yangongule, Chego Utajadi. Ani Gaima, Manchu Soya, Sanji Edmamiapi, Gamia Sansan, Poesi Tadi. Miazuma, we did you abi. Kaiwe, chinchin, a pian and kunijado, see why the mamma pibi. Dio premise in Kaihu, drugo drug, the mo tajadi. A singaima, DM win longamia. Gondo mumiago, logan yabi, drug josi wago, tilalin, just as was seen in the jadi. Dio gai miazugo, siangong play miaga, jayon jadi. Dodo, Dio gai miama, a jovian miado. Gondwe Longanji, Miazu Guda, Sewin Zarabi. Do Chichado Didama, Didagan Lumumiavo, Daya in I'm Dujin Jingo, a two shawn yan yadi. Bangan, Jirizagan, a yes I, Sadi Rogo, Saji Gauchin, Sashon Bidino Logo, Deo Dua Kaimaga, Malodaja. Throwin, Siwa Yabin, Nanga Yajani, Jima Dog Gunya Sensen Shitapin. Liu was so, Nitan Jadi. Drogo lamatilin, a ya alongo, Liliu Shutata Jadi. Tojanirin, Louis Miazon Pido, Glagai Miaga, Jiso Larodi. Yangonwe, Majidi Gain Loa, Yene Novino, Mastika Midazudi, Yango no Bainti, Oza Pianjatanangedi.
စပလန်မတင်ကြီးစေးထိမက်စတီကန်အာနာဒီယာဒေသဖြစ်လာသည်အရှေ့ပိုင်းတွင်မူမဟာမိတ်ဖြစ်သည့်မမ်မဆာခိုင်းရှိနေသည်မမ်မဆာမိသားစုသည်အပိုင်စားစီမှာရန်ကုန်မြို့၏တည်ယူပို့ဆောင်ရေးလောကပင်ဖြစ်သည်မမ်မဆာမိသားစုကိုတီထောင်သူမစ္စတာမမ်မဆာသည်တစ်ချိန်ကရန်ကုန်မြို့တွင်ပြည်ဆွဲသည့်ရထလုံးများနှင့်လမ်းချများကိုပိုင်ဆိုင်သူဖြစ်သည်နဂူကပင်လက်ရဲဆိုင်ရရှိသောမမ်မဆာသည်ရထလုံးသမားများလမ်းချသမားများထဲမှလူစိုးလူမိုက်များကိုရွေးချယ်ကာမမ်ဆာခိုင်းကိုစတင်တူထောင်သည်ထို့နောက်ရန်ကုန်၏တည်ယူပို့ဆောင်ရေးတွင်အရေးပါလာသောဘတ်စကားလောကကိုထိန်းချုပ်ရန်ကြိုးစားတော်သည်ဘတ်စကားပိုင်ရှင်များမှမမ်ဆာခိုင်းကိုလာစဉ်ကြီးပေးဆောင်ခဲ့ကြရသည်မမ်ဆာခိုင်းသည်တဖြည်းဖြည်းအင်အားကြီးမားလာသည်နှင့်အမျှရန်ကုန်ရှေ့ပိုင်းမှအခြားတရားမဝင်လုပ်ငန်းများကိုပါထိန်းချုပ်ရန်ကြိုးစားခဲ့ကြသည်ထို့ကားမူလရှိနေမိသားမကြီးဒီကိုင်းခေါ်မရှိဒီနှင့်ထိတ်တိုက်တွေ့ကတွေးချောင်းစီတိုက်ပွဲကြီးဆင်နွှဲခဲ့ရခြင်းပင်သို့သောမက်စတီကန်အကူအညီကြောင့်မမ်မဆာတို့အနိုင်ရခဲ့သည်အနိုင်ရပြီတော့လဲမမ်မဆာတို့မှမှန်းချက်နဲ့နှမ်းထွက်မကိုက်ခဲ့သူတို့မျှော်မှန်းထားသလိုရန်ကုန်ကိုအပြေးမသိမ်းနိုင်ခဲ့ပဲမစတီကန်ပေးတဲ့လောက်နေမျိုးကသာယူခဲ့ရသည်သို့သောအပြန်အလှန်အားဖြင့်မစတီကန်၏အချိန်အဝါဖြင့်မမ်မဆာခိုင်းမှလည်းရန်ကုန်တွင်မြည်သည့်လူမိုက်ခိုင်းမှမထီရဲသောခိုင်းတစ်ခုဖြစ်လာသည်ပုံနာဘာထုံးမှပြိုကွဲသွားသောဟိန်းသူမြည်သည့်ခိုင်းကိုပုံကန်ခဲ့သည့်ခိုင်းသားဟောင်းတူဖြစ်သည်မြည်သည့်နှင့်မမ်မဆာတို့အရှေ့ပိုင်းတွင်စစ်ပွဲများပြင်းထန်နေချိန်တွင်လမ်းမတော်တစ်ဝိုက်ကိုပုံနာဘာထုံးကကောင်းကောင်းကြီးထိန်းချုပ်နိုင်ခဲ့သည်ရခိုင်ဗမာလူမိုက်ဖြစ်သောတင်ကြီးစေးလှဖေကိုဒလတစ်ဖက်ကန်းသို့မောင်းထုတ်ပြီးတင်ကြီးစေးကိုမက်စတီကန်လက်သို့ပနာဆက်ခဲ့ကာလမ်းမတော်ကိုအပိုင်စားယူထားခဲ့သည်မှာယခုအထိပင်ပုံနာဘာထုံး၏နေမြေကရန်ကုန်တို့မြို့လုံးတွင်အစုဖြိုးဆုံးအစီအနှစ်များရှိသည့်နေရာဖြစ်သည်လမ်းမတော်သည်ရန်ကုန်ဒူးစရိုက်လောကတွင်ငွေရှာလို့အကောင်းဆုံးနေရာဖြစ်သည်ရွှေရင်းကားတစ်ပြား16ကျပ်ခေတွင်တလ1000ဝင်နေသောပုံနာဘာထွန်းသည်လက်ဖြားငွေတီးလာသည်ငွေအားသုံးကလူဝင်ဆန့်လာသည်ကလားနိုင်ငံရေးသမားများနှင့်ပေါင်းသင်းလာနိုင်ပြီးတိုင်းပြုတ်ပြည်ပြုတ်လွတ်တော်အထိဝင်ဆန့်လာသည်ရင်းမှတစ်ဆင့်မျက်နှာပြူတိုင်းဝိုင်းကိုပေါက်ရောက်လာနိုင်ခဲ့သည်ပုံနာဘာထွန်းကမစတီကန်၏အင်ပါယာကိုမတိမတာမျက်စောင်းထိုးလာခဲ့ပြီဖြစ်သည်မစတီကန်နှင့်မမ်မဆာမိသားစုကလည်းတစားတစားခြေလန်းကျဲလာသောပုံနာဘာထုံးကိုစောင့်ကြည့်နေကြသည်ထို့သို့သောအချိန်တွင်မာမုတ်ကိစ္စပေါ်လာခြင်းပင်တကယ်တော့မာမုတ်သည်မစတီကန်၏အရေးပါဆုံးခံစစ်ကြောင်းဖြစ်သည်အနောက်ပိုင်းသားတို့ဝင်လာနိုင်သည့်လမ်းကြောင်းတွင်မမုတ်ကစီးခံနိုင်သောအင်အားစုရှိသည်အခုတော့မမုတ်မှာတေလူမျိုးပါဒံရများနှင့်ဆေးရုံမှာမစတီခန်ကမမုတ်အရိုက်ခံရခြင်းမှာပုံနာဘာထုံးလက်ချက်ဟုတန်တရားဝင်နေသည်ပုံနာဘာထုံးကလည်းသူ့ကိုအပြည့်ရှင်းခြင်းသဖြင့်အကြောင်းပြချက်ရှာသည်ဟုယူဆသည်သို့သောမမုတ်အရိုက်ခံရမှုမှာပုံနာဘာထုံးအတွက်ပဟိနိဖြစ်နေတော့ဤမိမိကိုဖြိုချင်ယုံဖြင့်သူတို့မိသားစုနှစုဤအဓိကရှည်ရန်ခံစစ်ဖြစ်သောမာမုတ်ကိုတော့ထိုးမကြွေးတန်ရာဒီလိုဆိုရင်မာမုတ်ကိုမိသူကရိုက်တနီမာမုတ်ရိုက်ခံရပြီးနောက်ပိုင်းအရှေ့ပိုင်းရန်ကုန်နှင့်အနောက်ပိုင်းရန်ကုန်ဤလူမိုက်အဖွဲ့များကြားတွင်ဆက်ဆံရေးသည်အေးဆက်နေခဲ့သည်ထိုအေးဆက်နေသောဆက်ဆံရေးသည်အထီးမှန်သည့်အချိန်ဤကတစုံတရာအကြီးအကျယ်ပောက်ကွဲထွက်တော်မူအတိတ်နှမိတ်နဲ့ထိုချင်းတွင်ရန်ကုန်နောက်ပိုင်းလမ်းတော်ခိုင်းတစ်ဝိုက်မှလူငယ်များကြားထဲတွင်ဖိုတိုဤနာမည်ကတဖြည်းဖြည်းကြီးလာနေပြီ။မမုတ်ရိုက်ခံရသည့်မနက်ကဖိုတိုနှင့်သူ့ဘော်ရာကန္နမာတောင်းရင်ကိုဒါလဟိုစီလမ်းတက်ရှိလမ်းချားပေါ်သို့တက်သွားသည်ကိုမြင်လိုက်သည့်သူအချို့ရှိနေသည်။လမ်းတော်သည်စိတ်ကမ်းပေါင်းများစွာရှိသည့်အပြင်ရန်ကုန်မြို့တွင်းသို့ဝင်ရာတွင်အနည်းဆုံးရှိသည့်အတွက်လူဒန်းစားပေါင်းစုံမိခိုရာဖြစ်သည်တရုတ်လူမျိုးတို့၏ဘိန်းကန်းများဂျပန်ပြည်သူများပင်ထားရှိသည့်က
ပြေစာခမ်းများပြောဝဲစားရုံများအရက်ပုံးဆိုင်များဖြင့်ပြည့်နှံ့နေသည်ထိုနေရာများကိုမိကိုလျက်စီသောပြန်ကြသမားများခြေသလုံးအိမ်နိုင်သမားများလူငယ်များသည်ညခါတွင်လမ်းမတော်ရက်ကဲ့အတွင်းတွင်ပြည့်နှံ့နေကြသည်ထိုလူငယ်များအားလုံးသည်လည်းလူမိုက်ခိုင်းများနှင့်တနည်းနည်းဖြင့်ပတ်သက်နေကြသူများဖြင့်အထူးသဖြင့်သမားလူငယ်များသည် လူမျိုးသားလူမိုက်ခိုင်းများကိုစိတ်ကုန်နေကြသည်နိုင်ငံရေးအခြေအနေကလည်း YMBA ဖွဲ့ကြီးဝန်တာနုလှုံ့ဆောင်မှုခေတ်ကောင်းနေခြင်းဖြစ်သဖြင့်ထိုရိုက်ခတ်မှုကလူငယ်များလူမိုက်များလောကအထိရိုက်ခတ်လာသည်လူမိုက်လောကတွင်လည်းကလားခိုင်းများကိုဖြိုနိုင်မိသမားလူမိုက်ခိုင်းတစ်ခုကိုမျှော်လင့်နေခဲ့ကြသည် ခန်းတော့ကိုဖို့တို့ကျွန်တော်ကိုဘာကြီးဖို့တင်လွတ်လိုက်တာပါအေးငါမနဲ့ကဦးလေးစီကစာရတယ်ဒါနဲ့မင်းနဲ့မယ်ဘလို့ခေါ်လဲစံပါပါဟုတ်ပြီထိုင်ကွာအသားကမဲမဲလူကောင်ကတင်းညံ့ညံ့ရောင်ပေစုပင်မဖြုတ်ရသေးထိုစေကျော်သက်လူငယ်က ဖုတ်တုတ်တုတ်စပွဲတွင်ဝင်ထိုင်လိုက်သည်ကဲစံပါမေးပြရစေဦးကွာမင်းဘာလို့လူတက်ခဲ့တာတော့ကျွန်တော်နွားကိုလေးကွာနဲ့ပြစ်တာမျက်လုံးမှန်သွားတယ်ဗျပထမတစ်ခါကလည်းကျွန်တော်ကိုဒီကောင်လေးကွာနဲ့ချိန်ပြီးဆဲသေးတယ်ဒီတစ်ခါတော့မရတော့ဘူးဆိုပြီးဓမ္မနဲ့ဝင်ပိုင်းထေတာဇက်ကိုပြက်ရောဗျအေးကြိုက်ပြီကွာစံပါဟုတ်ပြီစံပါမင်းက ငါနဲ့တူရတဲ့သားဆွေမျိုးတွေဆိုတော့ငါ့မှာမင်းကိုကူညီရမှာပေါ့ညီကိုရင်းလိုပဲမှတ်ပါတယ်ကွာပလေးကိစ္စနဲ့ပတ်သက်လို့ကတော့ဒီနေမြေတဲ့ငါတက်နိုင်တယ်လို့ရှင်းလင်းပေးထားမယ်ဟုတ်ပြီလားကဲကနမကြီးဒီတောသားကိုဒီညချိုင်းနာစတန်ကိုလိုက်ပို့ပြီးမျိုးနေပံကိုပြပေးလိုက်ကွာငါနဲ့အုံးဖေကဒီညအေးရွာဘက်ကန်ကူဖို့ရှိလို့စိတ်ကြမယ်နော်အေးရွာဖို့တို့ရာမင်းတောသားကို ဟိုတရုတ်ဝတ်တုံးမလေးခြိုက်ဟုံနဲ့ငါလှုပ်ပေးလိုက်မယ်ဟာဟဲ့ကောင်ခြိုက်ဟုံတော့မထိနဲ့ကွာတော်သားရဲ့ဆွဲထုတ်တဲ့ဒီကောင်နဲ့ခြိုက်ဟုံဆိုကလေးမှတနာဖို့ကောင်းပါလေကွာအေးဒါနဲ့အဲ့ဒီကိုမဝင်ခင်ဟိုဖာစီအာမက်ရဲ့ဘိန်းကန်းကိုဝင်ပြီးဒီလအတွက်ငွေယူခဲ့ဦးပြီးရင်ဘာသိန်းစီစင်းနဲ့တေချာပြန်အပ်ဟုတ်ကဲ့ပါဆရာဖို့တို့ရေဟုတ်ကဲ့ပါ ဖိုတိုဒီသူ၏နေမြေဧရိယာတဲတဲလေးကိုတဖြည်းဖြည်းချင်းချဲ့ထွင်လာခဲ့ပြီဖြစ်သည်ကနမာတောင်းဤအုံဖေငညွန့်စသောလဲရဲစဲလူငယ်များမှာဖိုတုတ်ထံတွင်အမာခံရှိနေပြီဖြစ်သည်ပုံနာကြော်ထုံးကဲ့သို့နှံ့နှံ့ဆက်ဆက်ရှိသည့်လူလဲလူမိုက်လေးများကလည်းဖိုတိုဤအရေးအောက်သို့ခိုလုံလာကြသည်ယခုဖိုတိုဤဇာတိလူသက်ပြီးပြေးလာခဲ့သည့်ညီဝမ်းခွဲဆံဝါကလည်း ဖိုတိုအတွက်အင်အားဖြည့်ရန်ရောက်လာခဲ့ပြန်သည်လမ်းမတော်နောက်ဖက်ချမ်းနှင့်ကန်နာတဝိုက်အချို့နေရာများတွင်ပုံနာဘာထွန်းစုတ်ခွာနေရပြီးဖိုတိုဤလူများကတဖြည်းဖြည်းနေရာချဲ့ယူနေကြသည်ပုံနာဘာထွန်းမှာလဲဖိုတိုသတင်းကိုကြားတော်လဲမက်စတီခန်းနှင့်ကိစ္စကိုသာအာယုံဆိုင်နေသဖြင့်ဖိုတိုတို့အားခဏတာလာလောင်သည့်မင်းညွန်လေးဖြစ်သာသဘောထားသည်ဖိုတိုကတော့အနာဂတ်အင်ပါယာတစ်ခုအတွက် တလန်းချင်းချီတက်လျက်တိတ်ဆိတ်ခြင်းသည်အမှောင်လူတွေမင်းမှုနေသည်ကြည့်မြင်နိုင်စိတ်ကန်းတလျှောက်ရန်ကုန်မြစ်ပတ်စီမှပဲချိတ်တန်လေးများကဟိုတစ်ချက်ဒီတစ်ချက်ကြားနေရသည်ထီရန်စိတ်ကန်းဘက်သို့ကက်လာသည့်ငှက်တံမပေါ်မှလူနှစ်ယောက်ဆင်းလာသည်တဦးကအရက်ငါးပေရှိလက်မှခံကတုံးစတောင်းနှင့်ချက်ချက်ရဲ့ တအူးကတုတ်တုတ်ခိုင်ခိုင်ခင်တူတူဖြင့်ကောင်းပေါင်းပေါင်းထားသည်စိတ်ကန်းတွင်စိုက်ထားသည့်တံမှန်များ၏အလင်းရောင်ကိုလွန်လာသည်နှင့်လမ်းမောက်ဘက်စီတွင်မှောင်မဲနေသည်နောက်ညို့ဘဲကပြန်လာကြတာလေတစ်ဖက်ကမ်းမှပြန်လာကြသောထိုလူနှစ်ယောက်ကိုကားတစ်စီးဖြင့်စောင့်နေသည့်ပလိတ်သားများထဲမှခေါင်းဆောင်ဖြစ်ဟန်တူတူကလှမ်းမိလိုက်သည်အော်
ကျွန်တော်တို့အေးရွာဘက်ကမိတ်ဆွေတယောက်မင်္ဂလာဆောင်သွားပြီးပြန်လာတာပါပြိမင်းတို့ကရုံးစရောင်းနဲ့လူကရိုးရိုးတေးတေးပြန်ဖြေသည်ပြိသားနှစ်ယောက်ကခင်းတိုးတိုးလူငယ်ထံသို့တိုးကပ်သွား၏ဒါနဲ့ဖို့တုတ်ဆိုတာမင်းလားသူမဟုတ်ဘူးကျုပ်ကရုံးစရောင်းနဲ့လူကထဖြေလိုက်သည်အေးဒါဆိုမင်းကိုမမိုးရိုက်မှုနဲ့ဖမ်းလိုက်ပြီအုံဖေကသူ့ခါးကြရင်ထိုးထားသောဓမြောင်ကိုရုတ်ရက်ထုတ်ရန်ပြင်လိုက်သည်အုံဖေမလုံနဲ့မလုံနဲ့စိတ်အေးထားဖို့တုတ်တားလိုက်သဖြင့်အုံဖေကမူမပြတ်ပြန်နေလိုက်သည်ခင်ဗျားတို့ဘယ်ကက်ကလဲငါတို့ပန်းစိုးရန်ကက်ကလက်မောင်းတွင်သုံးရက်ကထားသောစာဂျင်ပလိတ်ကဖို့တုတ်ကိုလက်ထိတ်ခတ်လိုက်သည်ကြံသည့်ပလိတ်သားနှစ်ယောက်ကဖို့တုတ်ကိုကားပေါ်ဆွဲတင်သည်အုံးဖေမိုးလင်းနာနဲ့ဦးလေးဖိုးစင်စီသွားပြီးရင်ငါ့ကိုပန်းစိုးရန်ကက်မှာလာတွေ့လို့ဒီကိစ္စအမေဘာမှမသိစေနဲ့ငါခီးထွက်သွားတယ်လို့ပြောထားကြားလားကားကဟောကနေမောင်းထွက်သွားသည်အုံဖေလဲလမ်းမတော်ဘက်စီသို့ခက်တုတ်တုတ်လျှောက်သွားတော်သည်ဆလမလိုက်ကွမှာ good afternoon မင်္ဂလာပါကောင်ကလေးဖို့တုတ်မျိုးလုံးကိုအာယူဖွင့်ကြည့်လိုက်သည်သူ့မျက်ခွန်တွေလေးလံနေနှခေါင်းတွေရရနေသလိုမျက်နှာအနှံလဲနာကျင်နေသည်ဖို့တုတ်အာယူပြီးမျိုးလုံးကိုဖွင့်ကြည့်၏ဘဲဘဲမျက်လုံးတွင်သွေးစားတို့ဖြင့်စေးကပ်နေသဖြင့်ဖွင့်မရညာဘက်မျက်လုံးကတော့ဖြည်းဖြည်းချင်းပွင့်လာသည်သူ့ရှေ့တွင်ကျွန်းကလထန်ကြီးဖြင့်ထိုင်နေသူတယောက်ရွှေချထားသောတကလက်အုတ်ထုတ်ကိုစောင်းထားပြီးအင်္ဂလိပ် ICS များကင်လေးရှိသည့်ဒုတ်ကောက်တစ်ချောင်းကိုကင်ထားသည်ငါ့ကိုငါမိတ်ဆက်ပေးပြရစီကောင်းလေ I am the king of Rangoonငါဟာရန်ကုန်ရဲ့ဘင်းကြီးပါမက်စတီခမ်းပါမာမုတ်ပိုင်ကအခုထိမထနိုင်သေးလို့မင်းကိုအခုလိုမျက်လုံးတစ်လုံးနဲ့ငါ့ကိုဖူးမြော်ခွင့်ရတာကွမာမုတ်ပိုင်ကိုကျေးဇူးရင်တင်လိုက်ပြီးရင်တော့မင်းအလောက်ကိုကျေးဇူးတင်ဘာလို့လဲဆိုတော့မင်းဟာမာမုတ်ပိုင်တို့ပေါ်သားလူမိုက်ကောင်ရဲ့အသက်ကိုခံရမှာမဟုတ်ဘဲဘင်းကြီးမက်စတီခမ်းကိုတော်တိုင်စီရင်ရင်းကိုခံရမှာမဟုတ်ပဲမောင်ဖို့တို့ဖို့တို့စကားပြောရန်ပြင်လိုက်စဉ်တွင်ဥဥဟူသောအတန်းသာထွက်လာသည်တစ်ဆက်တည်းသူ့လက်ဘင်းမှတင်းကြက်ကြက်အထီးတွေကိုခံစားလိုက်ရသည်အသက်ရှူရကျက်နေသည်လက်ဘင်းစီမှနာကျင်သောအထီးတွေကိုလည်းရနေ၏မျက်လုံးကိုအောက်ဆက်ကြည့်လိုက်သောအခါတွင်သူ့လက်ဘင်းတွင်ကြိုးဝင်းတစ်ခုစွတ်လျက်သာမယုံနဲ့ကောင်လေဒါမင်းအတွက်စီစဉ်ထားတဲ့ကြိုးစဉ်ပဲပထမတော့ဒီကြိုးစဉ်တောက်ကိုမာမုတ်ကိုဖြုတ်ခိုင်းမလို့ပဲအခုကမာမုတ်ကမင်းလက်ချက်နဲ့မထနိုင်သေးဘူးဆိုတော့ဟဲဘလို့လဲတိတ်ကြောက်သွားပြီလားကွာလူမိုက်ကလေးတရားတော်မီဆိုသည့်အတိကဖိုတိုစစ်တစ်ခုလုံးကိုဝုံတိုင်းကျဲသွားစေသည်သို့သောဖို့တုကစိတ်လုံရှားလေအပြင်းမှန်ပိုတည်ငြိမ်လေဖြစ်သည်တလုံးတည်းသောမျက်လုံးဖြင့်မက်စတီခန့်ကိုချူတီတီစက်ကြည့်နေလေသည်ဟိုးမင်းကအကြော်တရားမရှိတဲ့ရှိုက်တဲ့နှကောင်ပဲကွအေးပါအေးပါကဲမင်းနောက်ထပ်ကျေးဇူးတင်ရမယ့်လူတစ်ယောက်လာတာနဲ့မင်းအဲ့ဒီဂျိုးဝင်းကနေငါဖြုတ်ပေးမှာပါမင်းနဲ့ငါတို့ရှေ့ဆက်စရာတွေအများကြီးရှိပါသေးတယ်ကွာ။ကဲအပြင်မှာကားတန်ကြတယ်။ငါညီတွေရောက်နေပြီထင်တယ်။ Okay မောင်ဖို့တို့ Okay ။မစတီကန်ကရွှေအုတ်ထုတ်ကိုစောင်းကထိုင်ကုန်မှထားပြီးအပြင်သို့ထွက်သွားသည်။ခဏအကြာတွင်မစတီကန်၏တက်တော်ဆောင်ပီလာပိုင်ဝင်လာပြီးဖို့တို့လည်းပဲမှကြိုးကိုဖြုတ်ပေးသည်။လက်တွင်ချီထားသောကြိုးကုံမူဖြီးမပေးဖို့တုတ်ကိုပခုံးမဖက်ကဂိုတော်အပြင်ဘက်သို့ခေါ်ထူသွားသည်အပြင်ဘက်တွင်မြစ်ပြင်ကိုတိုက်ခတ်လာသည့်လေညင်းကဖို့တုတ်ကိုစီးကျိုလိုက်သည်မျက်လုံးမြင်ကွင်းကျဉ်းကျဉ်းထဲတွင်ရန်ကုန်မြကြီးကိုပ
ဖိုတိုမြင်နေရသည်ဒါဘယ်နေရာလဲကန်းသားတွင်ခုနရွှေအောင်ဥတော်ကြီးတလက်လက်နှင့်မကြီးကန်းကဇပွဲနှင့်ကလထိုင်နှင့်စမက်ကြကြထိုင်နေသည်သူဘေးတွင်တော့အရက်မြင့်မြင့်အသားညူညူမျက်မှန်ရွှေကိုင်းဖြင့်လူလက်ပိုင်းတယောက်လွတ်နေသောထိုင်ကုန်တွင်ဖိုတိုကိုထိုင်ခိုင်းလိုက်သည်ကဲမစ္စတာဖိုတိုဆွေးနွေးပွဲမစခင်ဘာများသုံးဆောင်မလဲခင်ဗျဝီစကီရမလားကျတို့ကဘာသာရေးကန်ဆိုင်နဲ့မဟာမေရင်တွေပါဗျာအရက်မတော့ပါဘူးအဲလူကြီးမင်းတောက်ချင်ရင်တော့ခဏနေရှီရှာအိုးရောက်လာလိမ့်မယ်ဒါပေမဲ့ကျတို့တောက်ပြီးကျန်တာကိုပဲလူကြီးမင်းတောက်ခွင့်ရမှာပါဟဲဟဲဒဏ်ရာအပြစ်ဖြင့်ဆုပ်ပြတ်နေသည့်ဖိုတိုမျက်နှာကခံစားချက်မဲ့နေသောလူသေးကောင်တစ်ကောင်ကဲ့သို့ပင်တေဘေးကြီးမှသူလွတ်လာပြီမလို့မက်စတီကန်၏စကားကိုသူ့အာယုံနဲ့ဖမ်းဆုပ်မရကဲအခုပဲကျိုးစင်ဘော်ကဆင်းလာရတာဆိုတော့စိတ်လှုပ်ရှားနေမှာပေါ့စိတ်ငြိမ်တော့အောင်စစ်ကရက်လေးတော့ငါးဘက်ကတိုက်နိုင်ပါလေမောင်ဖိုတိုမက်စတီကန်ကကလောဒ်စိတ်စီဂရက်လေးကိုထုတ်ပြီးဖိုတို၏နှကန့်တွင်တည်ပေးလိုက်၏ပြီးနောက်စီဂရက်ဘူးကိုသူ့အိတ်ကထဲသို့ထည့်လိုက်သည်မက်စတီကန်၏ဘေးတွင်ထိုင်နေသောလူတစ်ယောက်ကမိကျဘူးအကောင်းသားထဲမှမိကျဆန်ကိုချစ်ကာဖိုတို့ထံသို့မိညှိပေး၏ဟာအပိုင်လေးဖိုတို့အပိုင်လေးဖိုတို့မင်းတေကန်ကောင်းနဲ့ကောင်းမယ်မင်းကအခုရန်ကုန်ရဲ့ဘရင်ကြီးမက်စတီကန်တိုက်တဲ့စစ်ကရက်ကိုတောက်တယ်အဲဒီစစ်ကရက်ကိုရန်ကုန်ရဲ့အတော်ဆုံးစစ်သူကြီးမစ္စတာမမ်မဆာကိုတိုင်မိညစ်ပေးရတယ်ဟာကောင်းလိုက်တာကွာဖိုတိုကစစ်ကရက်ကိုနှခမ်းညာဘက်တောင်ဖြင့်ဖိထားလိုက်ပြီဟုတ်ပါပြီလေနောက်ထပ်ခင်ဗျားတို့ကျုပ်တောက်တဲ့စစ်ကရက်ကိုပါမကင်ထားပေးခြင်းရင်တော့လက်ကိုကျိုးပြီးပေးဦးမြဖိုတို၏တုံ့ပြန်စကားကြောင့်မက်စတီကန်မျက်နှာကအပြုံးများပြန့်ပြေလျော့သွားသည်ဟုတ်သားပဲဘီလာပိုင်ကျုပ်ပြီပေးလိုက်ဘီလာပိုင်ကကျုပ်ပြီပေးလိုက်ပြီးနောက်ဖိုတို့သည်နှကမ်းပြားမှစစ်ကရက်ကိုလက်ကြားတွင်ညှက်လိုက်သည်ဒါတော့ဆိုမင်းအခုတွေ့နေတဲ့လူတွေကမသူတွေဆိုတာမင်းသိပြီပေါ့မောင်ဖိုတို့သိပါပြီ ဒါနဲ့ကျုပ်ကိုဘာလို့မတက်ကြတာလဲ ငါသဘောနဲ့ငါဆိုတက်ပြီးပြီဖို့တို့ ဒါပေမဲ့ဟောဒီကငါညီကိုမစ္စတာမမ်မဆာကငါ့ကိုအကြံတစ်ခုတင်ပြလာလို့အဲ့ဒါမင်းနဲ့ငါတို့ကြားအပေးယူတစ်ခုလုပ်မလို့ဘာအပေးယူလဲငါတို့အခုမင်းကိုမတက်ဘူးပြန်လှုပ်ပေးမယ်မင်းလမ်းမတော်ကိုသွားရမယ်အရင်မင်းလုံနေကြအလုပ်တွေပြန်လုပ်ရမယ်ဟုတ်ပြီလေဒါဆိုကျုပ်ကခမည်းကိုဘာပြန်ပေးရမလဲပြောဘာမှပြန်မပေးနဲ့မင်းပေးရမှာဂရီတစ်ခုတည်းပဲမင်းကလမ်းမတော်မှာနေရာတစ်ခုရလာပြီဆိုတာငါတို့သိထားတယ်ဒီတော့လမ်းမတော်ကပုံနာဘာထုံးနဲ့မင်းမကြခင်တွေ့ရတော့မဲကွာဒီတော့မင်းလုပ်ပေးရမှာကနှစ်ချက်ပဲတဲ့မင်းဟာပုံနာဘာထုံးရဲ့အမြဲတမ်းရန်သူဖြစ်နေရမယ်နှစ်တကယ်လို့ပုံနာဟာငါတို့အရှိပိုင်းသားတွေကိုတိုက်ခိုက်ဖို့မင်းကိုလာညှိတဲ့အခါမျိုးမှာမင်းကသူနဲ့ဘလို့ညှိနှိုင်းမှုမျိုးမှမလုပ်ရအောင်ကဲဘလို့လဲသဘောတူလားဖိုတို့ကစစ်ကရက်ကိုဖင်စီကန်ထိရောက်အောင်တခြားထဲရှိုက်ပြလိုက်ပြီးမြေပြင်ပေါ်သို့ပစ်ထုတ်လိုက်သည်ဟုတ်ပြီလေကျုပ်သဘောတူတယ်ဒါပေမဲ့ကျုပ်သိကျင်တာတခုရှိတယ်မာမုတ်ကိုကျုပ်ရိုက်တဲ့ကိစ္စခမည်းကိုဘယ်သူသတင်းပေးတာလဲဒီမှာဖို့တို့မင်းကရန်ကုန်မှာမနေတနေ့ကမှရောက်လာတဲ့ခြားတိတ်လေးပဲကွဒုလောကမှာဒီကိစ္စမျိုးကစီးရှိတယ်ကွအပေးယူတိုင်းမှာဂရိတော်ကြီးရှိစမြဲပဲဒီတော့
Di sini tiada bukan le. Agak sering bini beli duduk ke ramu lo. Minggu mesti bini na. Semkong. Mahu buka? Nampak dulu sura tayai mabioi na. Cepat tiga na. Cepat beri dega la. Cepat luji nega la sura tiga na. Juga, tiga macam tiga pasal kaya mahu cepat dega. Ela cepat. Okay, okay. มาข้างในเด็กเล็กดีกว่าไม่เอ็มยังลงทุกข์กูไปนี่ยังทุ่มทามีเด็กด้วยโย่ไม่เอ็มยังน่าเลยสบายตัวเด็กด้วยโย่ย้อนยิบพี่งาดกูเปลี่ยวเลยไหมไม่ได้เปลี่ยวไม่ลุยนี่กว่าไม่กูติดสัมผัสบ่าวหอบไปเลยแต่เราจะไปดูสุราจุดพอตรงไหนมาบีอากูงาดูเปลี่ยวเลยสกัดเวดีลากูแต่งเด็กวิ่งงาดูเปลี่ยวรับพี่ตัวไม่เลยไม่กูเกิดเปลี่ยว ตั้งแต่วิบย์ว่าฮอบบี้เจ้าก็พอได้มาแล้วสุดโลกพี่อาสุสุก็ตั้งแต่วิบย์เลยเจ้าจะพอดูเลยโอเคถ้าสูงอารมณ์สวยนิ่มอมนิ่มเนี่ยวะเก๋พี่ลาบายฮอริก็ไปนี่กูแล้วเราตัวเองเสียทีเจ้าเย่โมโดกันเนี่ยไล่บุไล่กว่าพี่ลาบายก็พอดูกูลาด้วยทุยโมโดกันสิ่งที่ขอดวันดี มอดก้าวตะขานี่เรื่องมาสติกันก็แล้วดีโอ้มังพอดูยี่ไม่ดูอะไรกว่าไม่เนี่ยอารมณ์เนี่ยจะบอกดูท่าเรื่องมามามูบายมันเบาหนอมามูบายเป็นกังวลอะไรไม่กูรักแต่ยังหนอมารู้เนี่ยไม่ใช่มูหนอฮ่าฮ่าพอดูก็การก้าวใช้เงินสุดไปเลยดีมาสติกันสิ่งที่มูเป็นสิ่งงานกาจิก้า เนี่ยยังจะมองถอดไว้พอดูกูมาสติกันอีกการเนี่ยลาบยังบูดวันที่สุดที่เรนเนี่ยมามุกูสลายดูมาพอดูหูดวันเรื่องอ่ะลำร้อยตะคุณเนี่ยลูไม่ล็อกการเรื่องแต่มาหูเช่นเปลี่ยนหน้าดวันที่พอดูกาลูมีเงินมาเจ้าหนี้ตัวเลยพอดูอีบ่าวก้าตีเช่นเงินเดือนหลานเลยดี ปูน้าพัดออกมาทุเรียนก็จะดอกค่ะดอกดำเนี่ยโอ้ตัวนี้นุ้ยทุเรียนสิดีนี่ดูมามองไม่เจอเลยดอกลูกไม้ที่ดีมามุกก็ยังไม่เลี้ยงเนี่ยมาสติกันก็เนี่ยเอ็นยังยาวลำบุตัวที่สุดที่เชื่อว่าพูดกูไม่ต้องนิยามดูต้องปูนี่ไปวิมามุกก็สั่งเองปูน้าพัดออกมามาสติกันอีเทมีเลี้ยงมุก ข้าอยากอยู่นามก็มาสติกันเองเองสกัดรักษาพิเศษดีมามุกอยากให้ดูพอดูก็อันนี้ทดลองบีพามาไม่ใช่หนี้มีมีก็เชิญสุริบอลหาเจมีปูน้าพัดหุ่ยอันนี้ดอกก็พอดูบอลเองชาลีบีตัวโตพอดูกูตัวมันที่เอตุลาโยมามุกูเตลูมีว่าอยากให้ดูพอดูกูมาสติกันก็ มิดีไปอยู่เนี่ยมั้ยเป็นอะไรดีไม่ดีนายพอดูเนี่ยมิมิได้จ้าวก็มาสติกันดีมิดูเป็นก็ปามีเลยสกุมีเลยปูน้าบ้าท้องตู้จาระกูตู้บ้าตาตู้ยันสิจดีตู้เป็นเลยเล่าลาดีก็เตจาวีทูชินีเรนเล่าชาวเอปูนี่มีจานี่มีนี่ยังส่งเสียเลยดี ปูน้าพัดหงยี่นี่จีนเว้ยพอดูยี่เนี่ยไม่เจอเดียดเนี่ยคือใจยาเย็นนี่ยังอ่ะจิมินายเสียงมาท้าบ้าดิ่งกูพอดูก็ไม่จีรอนเนี่ยเว้นไปนะป้าดิ่งเลือดพัดทีวีชีเร่คงจะปีดวาดเรียบยาท้าบ้าดิ่งก็มาอยู่อ่ะไอ้ยังบงเจดีลงเงี้ยเนี่ยปีที่สามยาโก้ไปสู้ดู ยังพยายามค่ะยังงูมีอะไรกันเนี่ยลูกยังมีอะไรกูจะงูจ้าจ้าจุดนั้นจะดูมีอะไรท้าบ้าดิ่งที่เป็นมีอะไรพิจารณ์ดีท้าบ้าดิ่งกูเรียนเลยนู้จันซีมุดคุ้มเพียงเป็นเลยก็แรงเท่าท้าโตลูโซดีอ่ะพี่ดียังงูจะคุยมาสาสีดูมาลุ่มยุ่งยากลุ่มไม่เล็ดเดียวยาแล้วห้องมีอะไรกูไล่แรงสีอุ่นในเจนพี่ดี
Mamu go phyu lai tu ma photo ni tu yi tngae chin kanawa taung yin no phit chang pyo pya yin de song de khu phit la ma ga bama lu mai chin chin jo chin kat tha ja yan maha mait lai phwe ga di ji min nai cha ga bama lu myo ma hoh daw le boun na ba thon ni yo muslim gai mya ne ma ma tae di lu mai phit de phin photo yi nyi nai mu go lak khan lai di ดาบะติงก็มูตุเสียผิดเกดอตนญีเซลาภิกะลักขณะมะตุลักขณะมีหุสกาเปลี่ยนดิโทตั่วโพโตมาตนญีเซลาภิโคอองยาจิเมนัยตะผักกันเอยหวาโตกูบีลาภิเนตวายอกหญีนายจาจินผิดดิตนญีเซลาภิมาปุญนาบาทุนอิแนญวยลุยุมุโกขันยาติเปญบะไลบัมมะมะพั้นพั้นอองปุญนากะละโททาติตั่ว ရန်ကုန်တစ်ဖက်ကမ်းဒလနဲ့အေးရတဝိုက်တွင်လှဲ့လေရှောင်းတုံးနေရသည်မှာ၃နှစ်ရှိပြီဖြစ်သည်အေးရမအပြန်တွင်မက်စတီကန်ဝင်ပေးထားသောပလိတ်များကဖိုတိုကိုဖမ်းဆီးကြခြင်းဖြစ်သည်ဖိုတိုသည်မက်စတီကန်လက်မှပြန်လွှတ်လာသောအခါအိမ်တွင်မနေဘဲဥပိုးစဉ်၏ဝက်ရှော့တွင်တွားရောက်နေထိုင်သည်သူတို့ဘက်များအားလုံးကိုဥပိုးစဉ်ထံသို့စုယုံလိုက်သည် ဒီကိစ္စမှာငါဘက်ကအမျက်ထွက်သွားတယ်ဆိုပေမဲ့မမိုးကိစ္စဖော်တာဘယ်သူလဲဆိုတာငါသိကျင်တယ်။ငါသိမှရမယ်။ဘာလို့လဲဆိုတော့ငါတို့ရှစ်ဆက်သွားရမယ့်လမ်းကအဝေးကျန်နေတယ်။အဲ့ဒီလမ်းမှာတစ္ဆာမရှိတဲ့ကောင်ကိုစက်ကော်သွားလို့တော့မဖြစ်ဘူး။ဒီတော့မမိုးကိုလှုပ်တာငါဆိုတာငါကိုယ်တိုင်ပြောပြလိုက်တဲ့လူ၃ယောက်ရှိတယ်။အဲ့ဒါကတော့ကြက်ကြား။ဒါဘသိနဲ့ဦးလှဖေးပဲ။ သူတို့တုံးရောက်ထဲကဘသူကမက်စတီကန်နဲ့အဆက်အသွယ်ရှိတယ်ဆိုတာငါသိကျင်တယ်။အဲ့ဒီလူကိုဖော်ထုတ်ပြီးမှငါတို့ကြံတာဆက်လို့မယ်။ဟုတ်ကဲ့ပါဆရာဖိုတို့ကျွန်တော်တို့စီမှာအခုလူတစ်လေတွေလည်းများနေပြီဆိုတော့နေရာနဲ့ခွဲပြီးတရင်အနက်ခံခိုင်းလိုက်ပါမယ်။ဟုတ်ပြီ။ကြံတဲ့လူတွေသွားလို့ရပြီ။ခဏမမင်းခဏနေခဲ့။ဘာသိန်းနဲ့ဆံမလဲခဏနေခဲ့။ခဏမတောင်းရင်နဲ့ဖိုတိုကြီးညီများ
ီးသန့်အစည်းအဝေးပဲခဏမှာကတော့ငါတငယ်ချင်းအရင်မို့လို့ငါမိသားစုလိုပဲဖြစ်နေပြီလာအထဲမှာဦးလေးဘိုးတင်မင်းတို့ကိုဝီစကီတောက်ဖို့စောင့်နေတယ်ဦးဘိုးတင်ကထမင်းစားခန်းတွင်ဝီစကီခွက်ကိုကင်လျက်ကဲတောက်ရင်စားရင်ငါပြောစရာရှိတာပြောမယ်ဒီမဲ့ဖို့တို့မင်းဂူးကိစ္စကနေတင်ကန်းစာတွေအတူယူစရာတွေရှိတယ်ကွာမက်စတီခန်းကမင်းကိုဖမ်းတော့သူ့လူမိုက်တော့မတော်ဘူးပလိတ်ဖွဲ့ကိုတုံးသွားတာကွာဘယ်တော့ရေစရာကောင်းတယ်ကွာဟာတရားဝင်လူမိုက်အဖွဲ့ကြီးကိုတုံးသွားတာဟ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 ုတ်တယ်ဦးလေးဒီကောင်ကြီးလက်တံကကြောက်ဖို့တော့ကောင်းတယ်ဟုတ်တယ်ဖို့တို့မင်းလည်းသူတို့လိုကြောက်စရာကောင်းတော့ဘာလို့ရမလဲမင်းလည်းသူတို့နီလန်တိုင်းပလိတ်အရာရှိတွေနိုင်ငံရေးသမားတွေကိုအိတ်ထဲထည့်နိုင်အောင်ပေါင်းရမယ်ကွာတရားဝင်လူမိုက်တွေနဲ့တရားမဝင်လူမိုက်တွေဟာအပြန်အလှန်မိတ်ဆွေတွေပဲကွာအဲ့ဒါကိုအခုကလေးကအစပြောရမယ်ဘလို့အစပြောရမလဲဆိုတော့မနှက်ပြန်မဲအစပြောရမယ်ငါကိုးကွယ်နေတဲ့ဆရာတော်ဥဝိလာတကိုမင်းသိတယ်မဟုတ်လားဖို့တို့သိတယ်လေမနေ့ကဦးလေးတို့ကားတိုင်းဘုံကရင်ခင်းတော်တရားဟောတဲ့ကိုတော့မဟုတ်လားအေးဟုတ်တယ်ကွာသူ့ကိုကိုးကွယ်တဲ့အထက်မှာပလိတ်ဝင်တော့ဥချံထုံးဆိုတာရှိတယ်သူကမြန်မာလူမျိုးတွေရာလူမြင့်မြင့်ရထားတဲ့ပလိတ်အရာရှိပဲကွာသူကဒီရန်ကုန်ဒီစထရစ်ကတော့မဟုတ်ဘူးဟိုးရွှေဘုဘက်ကအခုခွင့်နဲ့ပြန်လာနေနေတာရှာတော်ကျောင်းကိုမနေ့ပြန်စွန့်တာကတ်မိတဲ့ Okay ကျွန်တော်သဘောပေါက်ပြီဦးလေးမနေ့ပြန်ကျွန်တော်ရှာတော်ကျောင်းကိုလာခဲ့မယ်ဟဲ့အောင်ဘာသိတင်ကန်းကောင်းကောင်းသုံးစုံနဲ့ဝိထုငွေတရားကိုစင်းလေးကထုတ်ထားကွာနဲ့ငါသွားရင်အသင့်ဖြစ်ပါစီဟုတ်ကိုကြီးဖို့တို့ဟုတ်ဦးလေးဘာပြောစရာရှိသေးလဲအေးဘာမှပြောစရာမရှိတော့ဘူးငါအရက်ပဲဆက်တောက်တော့မယ်ဟုတ်ပြီအဲ့တော့ဆိုရင်ငါပြောမယ်ဆံမမင်းမနေ့ပြန်ကြရင်ကမာရွတ်ထဲမှာဖာသွားချရမယ်ဗျာဖို့တို့စကားကြောင့်ရောင်မေစုကလေးနှင့်ဆံမအံ့ဩသွားသည်
มาเปียเนี่ยนอกแต่3รอบจัดไล่ตั้วยามเองมิ้งกูมิ้งยัวก็ตะทีตาโลไม่เสร็จทีมาสบ้าดินตําแหน่งซินลาจิดาโลเปียวปี้เอริกะกอมมาลีเดียวเนี่ยมิ้งต้องเยลงเหมือนยามมาเนาะตะบอกก็တော့มิ้งหาตู้กูจ่านี่แหละตอตะทีตาบอกกว่าปี้ตรุปั่นชินจองกูมิ้งสกาข้าวจิตรุมิ้งกูตรุตะทีเนี่ยปะตะเดปုံมินหนุยเปียวปะไล่มิ้งเอริปုံมินนี่กูญาจ่าเองง้ากูลาเปลี่ยนเปียวหุบพี่ล่ะ ဟုတ်ဟုတ်ကနမာကဒီကောင်းကိုအဲ့ဒီဖာဒန်းစီတေချာလမ်းညွန်ပေးလိုက်ကွာဒါပေမဲ့ကမာရုတ်ထဲတော့မင်းကိုယ်တိုင်မဝင်နဲ့နော်ဟဲ့ကောင်ဘာသိန်းဒီဘက်တွေကမင်းကိုတိနေတယ်ဆံမကတော့လူသိမ့်မလို့ဒီကောင်နေမတိတာတေချာတယ်ဘာသိန်းကြီးကလိုအပ်တဲ့ငွေထုတ်သွားအင်းငါတိတာတော့ကမာရုတ်ကမျိုးရဲထက်အများကြီးဈေးသက်တာတယ်တခါချရင်ငါယူပြီးတယ် เอ้ยเสร็จจ้ะพ่อตุ๋ดาเนี่ยบาลุตุ๋ดิโกหล่อมาเสร็จจะตีนี่กว่ากระหม่าดีกองบาเต็มเหมงาโหจ้าวชะไล่ดางาเสร็จจะอลูโลตีนี่ดิถ้าจ้องดีกองสีโกสัมบะโกตีแซ่หล่อไปดาเนี่ยเหมี่ยวนี่สัมบะลาเปลี่ยนเปียวๆตอปုံมินลีมะเร่တွင်กลาตะเรจีมัสติกันอิดอกกะละเมียนเลจีนี่อดูตรุส่งจาเมียนเต็นแน่อิปายชินจีดาบะเต็มเปลี่ยนดาดิ ညတညအကြောင်းပါလာပြီသည်နောက်တစ်နေ့နဲ့တွင်ငှက်ကြီးတောင်ဓာတ်ကိုဆလွယ်တိုင်းကကမာရုတ်ဘက်သို့စပိန်တစည်းဖြင့်ထွက်သွားသောဖိုတိုကိုတွေ့လိုက်ကြရသည်တကယ်တမ်းဓာတ်ပါသိန်းကိုကမာရုတ်တွင်ရှာမတွေ့ဓာတ်ပါသိန်းကဖိုတိုလာပြီဟုသတင်းကြားခဲ့ကကြိုဆောင်နေသည်ဓာတ်ပါသိန်းကိုမြေလန်ရှာရန်သူ့တစ်ဖက်များအားဖိုတိုအမိန်ပေးပြီးမကြာမီမှာပင်ပုံနာကြော်ထုံးရောက်လာသည် ကြည့်မြင်နိုင်ကြကြကပုံနာကြော်ထုံးမှတစ်ဆင့်ဖိုတိုထံသို့သတင်းစကားတစ်ခုပါလိုက်သည်ကြကြကြီးနေမြေဖြစ်သောဆက်စန်းထဲမှအိမ်တစ်လုံးတွင်ဓာဘသိန်းအောင်းနေသည်တည်းထိုသတင်းအတွက်အဘေးယူကလမ်းမတော်ဖိုတိုအနေဖြင့်ကြကြကိုထောက်ရမဟာမိတ်ဖြစ်အတိမဲ့ပြုပေးရန်ဟူ၏ညနေပိုင်းတွင်ဓာဘသိန်းတယောက်ဓာတံရများဖြင့်ရန်ကုန်မြေတွင် ခုံချထွက်ပြေးသွားသည့်တရင်ကဟိုးဟိုးကြော်သွားပြီသည်လူမိုက်လောကတွင်လေဖိုတိုကြီးကဘာသိန်းကိုတော့တယောက်တည်းသွားခုတ်တာဟာဟုဆိုသည့်စကလုံးကလမ်းမတော်ဖိုတိုအားတိတ်ခါထပ်ပေးသည့်စကလုံးတစ်ခုအဖြစ်ကြံရိတ်ခဲ့တော်သည်ခန်းလေဖိုတိုသည်လမ်းမတော်ကိုတလန်းချင်းတစ်ဘလောက်ချင်းသိမ့်ပိုက်လာခဲ့သည် ပုံနာဘာထုံးနေသည့်14လမ်းထိပ်မှရက်ဆိုင်နှင့်ဘင်္ဂံများသည့်ဤပင်ဖိုတိုအဖွဲ့၏လက်လွှဲသိမ့်ပိုက်ခြင်းကိုခံခဲ့ရသည်တင်ကြီးစေးတစ်ဝိုက်ကသာပုံနာဘာထုံးအပိုင်ဖြစ်ထီထီကြီးကျန်ရစ်သည်တင်ကြီးစေးကပုံနာဘာထုံး၏ငွေစားသားအာလောကစင်ကြီးတို့အဖွဲ့မှအုပ်ချုပ်နေသည့်ဖြင့်ဖိုတိုတို့တမင်တကာလက်ဆောင်ထားခြင်းဖြစ်သည်အာလောကစင်ကြီးသည် ဖိုတိုနှင့်တက်တူရွယ်တူဖြစ်ပြီးကျန်တန့်ရက်ဆက်ရာတွင်နာမည်ကြီးသည့်အရက်6ပေနီးပါးမြင်ပြီးခန္ဓာကိုယ်ကြန့်ခိုင်တောင်းတင်းသည်အနောက်တိုင်းလက်ဝဲကိုကျွမ်းကျင်ပြီးခေါ်လာစစ်တပ်ချန်ပီယံလက်ဝဲသမားနီဂရိုတူအူကိုအလဲထိုးခဲ့မှုသဖြင့်နာမည်ကျော်သည်သူရင်ဘက်တွင်အာလဝကဘလူးစေးပုံကိုထိုးထားပြီးအာလဝကစေးကြွားဝါကလူတယောက်လဲဝင်းကိုအစိမ့်ကိုက်ပြီးတပ်ပစ်သည်ဟုပင်ကောလာဟာလာများ
Senigo, Tayan Pip Mizagadlo, Senigale, Bona Paton Dressoin, Diddy, Time Eat, Tayozin, Gijadi. Alaga Senima, Bona Paton E, in Avim Pity. Dodo, Mastika Osune, Mimi Simabi Diddy, Nitarin, Podogo, Kana Yobitayan, Bona Patonga, Sumpetadi. Lamro Poduga, Tochinigo, Queen Oyuga, Nemigo, Sellet, Tochinidi. Lamro Ring, Gaytodo, Tessigamiago, Concaudi. Lamro Ne, Jimmy Nine, Piswenido, Pescamiagule, a Concaudi. Yango E, Boson Sadoe Saya, Saji, Danyamama, Mamasa Midazu by Picadole, Podo by Nemu,
မမစာမိသားစုနောက်စုပ်ပေးခဲ့ရသည်မမစာမိသားစုနေဖြင့်လဲအနောက်ပိုင်းတွင်ပုံနာပါထုံးအပြင်နောက်ထပ်ရံကြွယ်တစ်ခုထပ်မပွားစေရန်မက်စတီခန်ကသတိပေးထားသဖြင့်ဖိုတိုလိုသမျှအသာကြည့်နေအောင်မှလွှဲပြီးဘာမှမတတ်နိုင်ခဲ့ကြမက်စတီခန်မမစာအုပ်စုရောပုံနာပါထုံးတို့ကပါဖိုတိုကိုရှော့ဒရော့ခဲ့ကြသည်ဒရုန်းတစ်ဖွဲ့၏ရန်ကုန်အရှေ့နောက်ဘလူးဝဲပြည်လင်း ဖိုတိုဒီအချိန်မရွေးရှင်းပြနိုင်သည့်ဗမာချတိတ်ဟုယူဆထားခဲ့ကြသည်ထောင်928ခုနှစ်သို့ချင်းနှင်းဝင်ရောက်လာခဲ့ပြီးလမ်ရော်တွင်ပုံနာပါထွန်း၏အယောင်သည်ခတ်မိန်မိန်သာဖြစ်နေပြီးလမ်ရော်ဖိုတိုကတောက်ပစီထက်တောက်ပလာသည်ဘုံကြီးကျောင်းတွင်ခင်မင်ခဲ့သည့်ရဲဝန်တော်ဦးချန်ထွန်းကျေးဇူးဖြင့်အနောက်ပိုင်းခရိုင်ပလိတ်အင်စပက်တော်ဦးဟုတ်ခွန်ကိုဖိုတိုအိတ်ထဲထည့်ထားနိုင်ခဲ့သည် လမ်ရော်ပြောပါဌာနများတွင်ညမင်းသားလာလုကြသောတက်ရှင်မင်းသားခင်မောင်စမင်းသားရွှေကြီးညိုတို့သည်ဖိုတိုနှင့်ငယ်ပေါင်းကြီးပေါ်လိုဖြစ်လာကြသည်သူတို့မှတစ်ဆင့်ရုပ်ရှင်အတိုင်းဝိုင်းဇက်သပင်အတိုင်းဝိုင်းထိဖိုတိုနာမည်ကပေါက်ရောက်လာနေပြီဖြစ်သည်ခေတ်သစ်ရန်ကုန်မြို့သည်အနောက်တန်းဆန်ဆန်တင်းငိမ်လှပနေသလိုလမ်ရော်သည်လည်းတက်ကြွသောတရုတ်မြို့တော်တစ်ခုဖြစ်ဖွင့်ပြိုးနေသည် မွေးစေးဝါရောင်ကစားပြည်စားအစုံရနိုင်သလိုချမ်းသာကြွယ်ဝသောကုန်းသည်ကြီးများ၏အိမ်များတရုတ်ပြည်မှနှင့်ရေလက်ကြားနယ်သည်များမှတင်သွင်းသည့်ပစ္စည်းမျိုးစုံကိုရနိုင်သည့်နေရာဖြစ်လာသည်ကန်တုံအုပ်စုနှင့်ဖူကျန်းအုပ်စုကွဲနေသောတရုတ်လူမျိုးဂိုင်းများကြားတွင်ရန်ဖန်ရန်ကာဖြစ်တတ်သောတိုက်ပွဲလေးများမှအပလမ်ရော်ဖိုတိုဤအာနာဇက်အောက်တွင်လမ်ရော်ကငြိမ်ဝှက်လာသည်ဟုထင်ရသည် ထို့သောချင်းတွေကိုပလိတ်အဖွဲ့ကလည်းအတိအမှတ်ပြုလာကြသည်ထို့သောတကယ်တန်းကထို့သို့မဟုတ်လမ်ရော်ကအကြောက်တရားဖြင့်ငြိမ်ဝှက်နေကြခြင်းပင်ဖိုတိုနှင့်သူ၏တပည့်များ၏ရန်ကားမှုကအစင်မြင့်တစ်ဆင့်တက်လာကြသည်တရုတ်ရှန်ဟိုင်းအစိမ်းကိုင်း၏ဘိန်းကုံကူသောရွက်လေကြီးများပေါ်ထိဖိုတိုအုပ်စုကထိပါလာသည်ရှန်ဟိုင်းအစိမ်းကိုင်း၏ပင်မလုပ်ငန်းမှာ ဘိန်းကုံကူးခြင်းမင်းထိုချိန်ကတရုတ်ပြည်မှတွင်နိုင်ငံရေးဩဇာအကြီးဆုံးမှာဟုန်ပန်းအနီးကမ်းဖြစ်ပြီးထိုကမ်းတွင်ဒေါက်တာဆွန်ရက်စင်ချန်ကေရှိတ်တို့ကဲ့သို့သောတမိုင်းဝင်တရုတ်ခေါင်းဆောင်များပေါ်ထွက်ခဲ့ကြသည်အနီးကမ်းသည်နိုင်ငံရေးလောကတွင်ပါဝင်သကဲ့သို့ကမ္ဘာအနှံ့ဒုစရိုက်လုပ်ငန်းများနှင့်ပတ်သက်မှုရှိခဲ့သည်ရှန်ဟိုင်းအစိမ်းကမ်း၏ခေါင်းဆောင်နာဂါကြီးခေါ
ဲ့ဘူးသည်နာဂာကြီးတူရဲ့ရှိန်ကိုရှန်ဟိုင်းမြို့ကတစ်ဖက်ကန်ကောင်းချောင်ရွာစင်းအသားရက်ကွက်တွင်မွေးဖွားခဲ့သည်တူရဲ့ရှိန်မှာနေရကကသွားခေါ်ခေါ်ဖြင့်ကြောက်စရာဥပဒေရုပ်ရှိတဲ့ကဲ့သို့တရုတ်ပြည်ရှိပြင်သစ်အငှားနယ်မြေတွင်အသက်12နှစ်ဖြင့်ကျေးစားလူသက်ပေးခဲ့သူဖြစ်သည်တူရရှင်းအွယ်ရောက်လာသည့်နေ့မြနောက်လိုက်နောက်ပါများများပြလာပြီးအနီးကိုင်းမှခွဲထွက်ကာရှန်ဟိုင်းအစင်းကိုင်းကိုထူထောင်ခဲ့သည်မကြမီမှာအနီးကိုင်းမှရှန်ဟိုင်းဒူးဆိုင်ကောင်းဆောင်ကြောက်ပေါက်မှဟွမ်းစင်းကိုင်းကောင်းဆောင်နာဂာကြီးတူရရှင်းနှင့်အပြာကိုင်းကောင်းဆောင်ကျန်းလျှောက်လင်တို့အကျိုးတူပူးပေါင်းခဲ့ကြသည်သူတို့သုံးကိုင်းပေါင်းထားသည့်ချိုကျူးကိုင်းခေါ်မာဖီးယားအုပ်စုမှကဘာတွင်အင်အားအကြီးဆုံးလူစိုးကန်းကြီးများထဲမှတစ်ခုဖြစ်လာခဲ့သည်ရှာအင်းစင်းကိုင်းသည်ဘိန်းကုံကူးမှုကိုအဓိကလှုပ်ဆောင်ပြီးနိုင်ငံတကာဘိန်းကျွတ်ကကိုထိန်းချုပ်ထားခဲ့သည်ယခုတော့နာဂာကြီးတူရဲ့ရှင်းဤဘိန်းကျွတ်များထဲမှတစ်ခုဖြစ်သောအင်္ဂလိပ်ပိုင်းမြန်မာပြည်ရန်ကုန်မြို့လမ်းမတော်စုကန်းတွင်အသက်30ဝန်းကျင်လူငယ်လေးတူဦးဆောင်သည့်လူမိုက်ခိုင်းကလေးသည်တူရဲ့ရှင်းဤစီးပွားရေးကိုထိပါးစပြုလာပေပြီတူရရှိန်လက်ထောက်များတတိထားမိသွားနိုင်သည့်ထိပါမှုမျိုးဆိုပါကဖိုတိုတို့တစ်ဖွဲ့လုံးသာမကဆွေမျိုးများပါလက်တယ်မပေါ်ပဲမိလောင်တိုက်တွင်းခံရဖို့များနေသည်ထိုချင်းဒီကိုတရုတ်တမ်းမှလျှို့ဝှက်ခိုင်းဝင်များကယင်တမမနှင့်ကြည့်နေကြသည်သို့သောဖိုတိုဘက်တွင်ကံကြမ္မာခေါင်းကရှိနေသည်ထိုကံကြမ္မာခေါင်းသည်ချစ်ချင်းမေတ္တာသွေးဆက်များနှင့်အတူရှင်တွဲဝင်ရောက်လာခြင်းမင်း
1928ခုနှစ်ဧပြီလ3ရက်လမ်းမတော်14လမ်းရှိဒေါ်ချစ်ပူ၏နေအိမ်ရှိသို့မော်တော်ကားတစ်စီးထိုးဆိုင်လာသည်ရပ်ကွက်တစ်ခုလုံးရုတ်တရက်ငြိမ်သက်ကာထိုကားထံသို့အာယုံဆိုင်သွားကြသည်ကားပေါ်မှဆင်းလာသူကလမ်းမတော်ဖိုတိုလမ်းမတော်ဤတောက်ပလာသောအိမ်ရှိဆန်ဖိုတိုဖိုတိုကဆေးရံကိုခဲလျက်သူနဘေးတွင်ကန္နမာတောင်းရင်နှင့်စံမတော်ချင်ရန်ထားသည်ဖိုတိုအိမ်ပေါ်သို့လန့်တက်လိုက်သည်နှင့်သူ့ကိုကြောပေးထားသောမိခင်ဒေါ်ချစ်ဖူကိုတွေ့လိုက်ရသည်အမေဘာဖြစ်နေတာလဲကျွန်တော်ကိုခေါ်ခိုင်းနေစို့ဒေါ်ချစ်ဖူကဖိုတိုဘက်လှည့်လာသည်နင်းကောင်တွေကိုအိမ်အောက်မှာနေခိုင်းခဲ့ဖိုတိုနင်းနဲ့ငါနှစ်ယောက်ချင်းပြောမယ်ကန္နမာတောင်းရင်နှင့်စံမတော်ကအိမ်အောက်သို့ပြန်ဆင်းသွားသည်အမေဘာရီဒေါသထွက်နေရလဲအမေနင်လူကောင်းဝါတာများနေပြီဖို့တို့တခြားနင်မကောင်းမှုတွေဘာလုပ်လို့ငါမပြောပါဘူးအခုဟာကနင်ဟာငါဈေးအောင်ကျွေးရဲ့ထမင်းကိုစားလာပြီငါတို့ကိုအပြန်အလှန်ကျေးဇူးရှိတဲ့ရိုးရိုးသားသားကုံတွေတွေကိုပါအနိုင်ကျင့်စော်ကားနေတာလွန်လာလို့ဖို့တို့မျက်မှောင်ကျုံသွားသည်စီးတံကိုဘေးချလိုက်သည်ကျွန်တော်ဘာလုပ်လို့လဲအမေအမေပြောတာနားမလည်ဘူးနင်ဈေးဆိုင်တွေကုန်တွေစီကနေနေပုတ်မယ်ဆိုပြီးကုန်တွေမှားတယ်ပြီးရင်ငွေမရှိပေးပဲလူလဲကြနေတယ်လေအဲ့တရင်တွေငါအကုန်ကြားပြီးသားဟာမဟုတ်တယ်ဟုတ်အမေရကျွန်တော်ကကုန်တွေကိုအဲ့ဒါလို့လုပ်စရာလားအော်နင်ကညင်ညင်သေးတယ်နင်သိလားနင်အဲ့ဒါလို့လုပ်တဲ့အထဲငါတို့ဘော်ကျေးဇူးရှိတဲ့ထောင်ကဲကြီးဘူရှင်ကျန်းနဲ့မမများတို့စီကပါပါသေးတယ်သူတို့အားလုံးကနင့်ကိုကြောက်လို့သာဟိုတိုင်ဒီတိုင်မလို့ပဲကြိတ်မိတ်ခံနေကြတာအခုမခံနိုင်လို့ငါ့ကိုရင်ဖွင့်ရှာတာဟမ်နောက်ထပ်ကုံတွေလည်းနင်လောက်တာခံနေရတယ်တဲ့ငါရှက်လိုက်တာဖို့တော့ရဲ့ငါရှက်လိုက်တာထမင်းတလို့တော့ငါဈေးရောက်ရှာကျွေးနိုင်ပါလေအမေတခုခုတော့မှားနေပြီဗျကျွန်တော်ရိုးရိုးသားသားကုံတွေနဲ့တခါမှမပတ်သက်ဘူးနော်ထိုချိန်တွင်အိမ်ထဲသို့အမျိုးသမီးငယ်တူဝင်လာသည်ကြည့်တော့ဘူးကြည့်တော့ဘူးကြည့်တော့သားရောက်ပြီလားကနမတောင်းရင်နဲ့ဆံမတို့ကအိမ်ထဲဇိုးဇိုးဆက်ဆက်ဖြင့်ဝင်လာတော့အမျိုးသမီးငယ်ကိုရုတ်တရက်ကြောင်ကြည့်နေကြသည်ဘီအေစရုံးကိုထုံထားပြီးအသားဖြူဖြူခနာကိုအချိုးဆက်လတ်လတ်ဖြင့်အသက်23နှစ်အရွယ်အမျိုးသမီးကအိမ်ပေါ်သို့တက်ချလာသည်လာလာမတည်းမြဒီမှာဒါကြည့်တော့ဘူးသားပဲကိုပိုတော့ဆိုတော့ကိုအခုပြောမယ်နော်ရှင့်ကိုရှင်လူမိုက်ဆိုပြီးအထင်ကြီးမနေနဲ့ကျမရှင့်ကိုမကြောက်ဘူးဖိုတိုကမတင်းမြကိုပြုံးပြီးကြည့်နေသည်ဒါမင်းတို့ငငယ်ကလေးကအမေငွေလိုတိုင်းကူညီပေးနေတဲ့ထောင်ကဲနဲ့မမများတို့ရဲ့သမီးမတင်းမြတဲ့မင်းဘာတွေလုပ်ခဲ့လဲဆိုတာ तू ပြောပြလိုက်မယ်မတင်းမြကအင်းညီရပတ်ထဲမှာကိုအမဆောင်ရဲ့သုံးရက်ကိုဖိုတိုထံသို့ထိုးပေးလိုက်သည်ဒီမှာလုံခဲ့တဲ့တလအတွင်းရှင်းနံမယ်နဲ့ကျမတို့စီမှာမှာခဲ့တဲ့ကုံဘိုးစင်းတွေရှင်မာပြီးတခါမှလည်းပတ်စံလာမရှင်းဘူးရှင်ကကြီးတော်ချစ်ပူသားဆိုတာသိနေလို့ကျမအတဲတို့ကတီးခံနေတာနောက်ထပ်ရှင်လုံသွားတဲ့ကုံတွေလည်းဈေးထဲမှာအများကြီးပဲသူတို့ခင်ဗျာရှင်ကိုကြောက်လို့ငိန်ခံနေတာအဲ့ဒါတွေရှင်ဘယ်လိုရှင်းမလဲပြောဖိုတိုကခေါင်းကုပ်လိုက်သည်ထို့နောက်ကုံမာဆောင်ရွက်များကိုတည့်ရွက်ချင်းကြည့်သည်ရှင်စာပတ်တတ်တယ်မဟုတ်လားကိုမာယူသူနေရာမှာနာမည်ရေးထားတာဘယ်သူနာမည်လဲဘယ်သူလက်မှတ်လဲဖိုတိုဆိုတာတော့ဟုတ်တယ်ညီမလေးဒါပေမဲ့လက်မှတ်ကအကိုလက်မှတ်မဟုတ်ဘူးနော်ရှင်ကျမကိုညီမလေးလို့မခေါ်ပါနဲ့ရှင်လိုလူနဲ့ကျမလေးတန်နေတော့မောင်မမအတော်မခံနိုင်ဘူးစူပုတ်နေသောမတင်းမြမျက်နာရဲရဲလေးကိုကြည့်ကဖိုတိုကပြုံးနေသည်โอเคလေမြဒီကိစ္စကို၃ရက်တွင်အကိုကြီးရှင်းပေးမယ်။ကျန်တဲ့ကုံတွေရဲ့ကုံစင်းတွေရဲ့ဘောပေါ့။ဒါဆိုမြားကျင်နေမှာလား။ရှင်ကျမကိုမြားလို့မခေါ်ပါနဲ့။ဖိုတိုကစေးတံကိုမိညိလိုက်သည်။အမေဒီကိစ္စကျွန်တော်မဟုတ်ဘူးဆိုတာသိကြတယ်။အမေကျွန်တော်ကိုယုံပါ။မကြခင်အဖေမှန်ပေါ်မှာပါ။ကျွန်တော်သွားပြီအမေ။ဖိုတိုကဒေါ်ချစ်ပူကိုနှုတ်ဆက်ပြီးအိမ်ပေါ်မှဆင်းသွားသည်။မတင်းမြကအံကိုကြိတ်လျက်
ဟိုနားကြော်တော့ကမင်းလူတွေကိုခေါ်တရုတ်တန်းလာတာဘက်မှာရှိသမျှဈေးတွေကပွဲရုံတွေကိုလိုက်မေးဖို့တုတ်နာမည်နဲ့ကုံရွေးယူထားတာရှိရင်အဲ့ကျွေးစင်းစာရွက်တွေပေးလိုက်ဖို့ပြောအုံးဖေကစိတ်ကမ်းမင်းကြီးရုံးကိုသွားအဲ့ဒီမှာနယ်ကုံတွေပို့တဲ့တံမှန်တွေကိုစင်းလုပ်တဲ့အကောက်စီးအာမီးနီးယားကြီးရှိတယ်သူ့စီမှာကုံပြေစာအခုံဆောင်တဲ့အထင်ဖို့တုတ်ဆိုတဲ့နာမည်နဲ့လူစီလာမေးရှိရဆိုရင်ဘယ်မှာနေလဲဆိုတာသိချဆုံးသမ်းမောင်ညွန့်နဲ့ဆံမကငါတို့လူတွေကိုလိုက်စုထားလိုအပ်ရင်ခေါ်သုံးမယ်လို့ကဏမာကပုံနာလူတွေဒီအပိုင်းဘာတွေလှုပ်ရှားနေလဲဆိုတာနည်းနည်းကင်းထောက်ထားကွာကဲအလုံးသွားလို့ရပြီအခန်းထဲတွင်လမ်းမတော်ဖို့တို့နှင့်သူညီဘာသိန်းသာကြံရစ်သည်ဘာသိန်းမင်းကအမေနဲ့အတူဆိုင်ခွင့်တာဆိုတော့မတင်မြောက်ကိုတိလာတိတယ်လေကိုကြီးဖို့တို့ထောင်ကဲသမီးတယောက်ကပြားမှလေဒီကောင်မလေးကတမျိုးပဲကွာနော်ဒီကောင်မလေးကဇက်ဇက်ကျဲလီဒါပေမဲ့ဘာသာရေးတို့ဘာလို့တော့ကိုင်းဆိုင်ပါလဲခုနှစ်တန်းထီလဲခေပညာတက်တယ်ဟဲ့ငါကူကတော့ဟဲ့ဟဲ့အေးကွာဒီနေ့အမေစီသွားရင်တွေ့ခဲ့တာငါကူလဲကက်ကက်လန်အောင်ရန်တွေ့တာပဲဆရာလဲတဲ့ဟာလေးပဲအကိုအဲ့ဒီမာလေးကိုစွဲနေမလားအေးကွာဘာသိန်းရငါလဲမိမတွေအများကြီးနဲ့စုံမှုအိပ်ဘူးတာပဲချိုက်ုံနဲ့ဆိုတပတ်၄ရက်လောက်တောင်ဖြစ်နေပြီ။ဒါပေမဲ့သူနဲ့တွေ့တဲ့အခါခံစားရတာမျိုးမဖြစ်ဘူးကွ။တမျိုးတော့တမျိုးပေါ့။ဟာတမျိုးမကဘူးငါ့ကိုရ။အဲ့ဒါအမျိုး1500လောက်ရှိတယ်။အဲ့ဒါအချစ်ပြအချစ်။ဟာကွာအဲ့လိုအနုရတွေအတွက်ဟာအချိန်မပေးနိုင်သေးပါဘူး။အကိုအချိန်ပေးရမလို့ပါဘူး။အကိုရဲ့ကျွန်တော်ကအဲ့ဒီအိမ်ကိုအဝင်ထွက်ရှိနေတာပဲ။ထောင်ကဲဒေါမြတ်တို့ကကျွန်တော်ကိုငငယ်ကလေးကတိကြတာ။အကိုကြီးဘာသိန်းကြံစီပေးမှာပေါ့ဗျာ။ ਈ ကွာအမေတို့မင်းတို့နဲ့သူတို့မိသားစုတလောက်ရမ်းကြတာငါမသိဘူး။ပို့ဆိုတာကငါနာမည်သုံးပြီးသူတို့စုကကုံမိုးတွေလိန်သွားတယ်တဲ့။အားနာလိုက်တာကွာ။ဒါကတော့ကိုရအကိုလို့တော့မှမဟုတ်ဘဲဘူး။အကိုနာမည်ကိုသူများကသုံးသွားတာ။ကိစ္စပြီးသွားမှထောင်ကဲတို့စီသွားပြီးအကျိုးအကြောင်းရှင်းပြတာပေါ့။ဖို့တော့ကဖွာဆိုင်လက်စဈေးတန်ကြားမှပြန့်လွင့်လာသောမိဘမုံလေးများကိုငေးကြည့်နေသည်တကောင်ရန်ရန်ကုန်ညာလမ်းမင်းမိတိုင်းများမှအပအလင်းကမရှိတက္ကဂါရီခေါ်စိတ်ကန်းသုံးမြင်းလက်တစီသည်လမ်းမတော်စိတ်ကန်းမှဂူတော်တစ်လုံးရှိတွင်ရက်တန့်လိုက်သည်မြင်းလက်ပေါ်မှလူသုံးဦးဆင်းလာပြီးနောက်အထုတ်တထုတ်အားတဲချကြသည်ထို့နောက်အထုတ်ကိုဂိုတော်နဲသို့တဲသွားပြီးဂိုတော်အတွင်းကလထိုင်တွင်ထိုင်နေသောသူဤရှေ့တမန်သလင်းပေါ်သို့ပြစ်ချလိုက်လေသည်အထုတ်တွင်ချီထားသောကျိုးကိုဖြီချလိုက်သောအခါအထဲတွင်လက်ပြန်ကျိုးတုတ်ထားသောလူတစ်ယောက်ကလထိုင်ပေါ်ကလူကချွတ်ချိတ်ထိုင်လျက်မေးခွန်းထုတ်လိုက်သည်မင်းနာမည်ဘယ်လိုခေါ်လဲခင်ဗျားတို့ကျုပ်ကိုဘာလို့ခေါ်လာတာလဲဒါကဘယ်နေရာလဲခမရတို့မှားမယ်နော်ကြွက်ကိုဘယ်သူမှတ်လဲဘယ်သူမှတ်နေလဲပြောကြည့်ပါဦးမင်းကဘယ်သူလို့ကြုံနေမယ်ဖိုတိုဗျဖိုတိုအော်ဖိုတိုတဲ့လားဖိုတိုဆိုရိုက်ကွာအရှိန်မြင့်လွှဲရလိုက်တော့တန်ကောင်းမူလီတက်တော့ကြောင့်နှစ်ဖူးတက်မှသွေးများဖြာကနေထွက်လာသည်ပြန်ပြောသမအောင်မင်းနာမည်ဘယ်သူတဖက်မှအတန်ထွက်မလားအေးမင်းကဖို့တုတ်ဆိုတော့ငါကလည်းငါနာမည်ပြောမယ်ငါလည်းဖို့တုတ်ပဲကွအေးငါနာမည်လမ်းမတော်ဖို့တုတ်ကွလက်ပြန်ကျိုးတုတ်ခံထားရသူစက်ကနေတုံသွားပြီးလမ်းမတော်ဖို့တုတ်ကိုမော့ကြည့်လိုက်သည်ကလိန်ကြစ်ပွဲစားကောင်ကများငါနဲ့နာမည်လာတူနေရတယ်လို့ကွဒီမဲ့လမ်း30ကဖို့တုတ်မင်းကဘာကိစ္စငါနာမည်သုံးပြီးလိန်စားနေရတာလဲဖြေစမ်းအကျုပ်ဘယ်မှာလိန်လို့လဲကျုပ်နာမည်လဲဖို့တော့ဝင်လေသူတို့စီကကုံကိုမှားတယ်ငွေမပြေလဲသေးလို့အကျွေးတွေမပေးသေးတာလေဘာဖြစ်လို့လဲဩအေးပါဟေးဒါဆိုရင်မင်းကငါနာမည်နဲ့လှုပ်ရှားတာမဟုတ်ဘူးပေါ့မင်းနဲ့ငါနဲ့နာမည်တူနေလို့ပေါ့ဟုတ်လားအဲ့လိုလည်းမဟုတ်ပါဘူးဆရာဖို့တော့ရေတောင်းပန်ပါနဲ့ဗျာကျွန်တော်ကိုမတက်ပါနဲ့ငုံမနေနဲ့ခွေးမှသာမင်းကိုတတ်တော့မတတ်ဘူး
ဒါပေမဲ့ငါနဲ့နာမည်မတူအောင်ဒီနေ့ကစပြီးနာမည်ပြောင်းပေးလိုက်မယ်ပြီးတော့မင်းယူထားတဲ့ကုံကြွေးတွေအားလုံးကိုနေ့ရက်အတွင်းအပြည့်လိုက်ဆက်ရမယ်မဟုတ်ရင်တော့မင်းခွေးဥနှလုံးကိုအရှင်လက်လက်ထုတ်ပြီးရန်ကုန်မြို့ထဲမှာငါးစာကျွေးပစ်မယ်ဟုတ်ကဲ့စီအဖိုးတို့နေဦးဟာအခုကဗဇက်နဲ့ပြောပြပြီဆိုတော့လက်နဲ့လှုပ်ရှားလေးတွေရှိသေးတယ်မင်းနာမည်ကိုဖို့တုတ်ကနေဖို့တီလို့ငါပြောင်းပေးမယ်အပေတီကလင်ကောင်မို့ကဲနာမည်ပေးကမွန်းတပ်ပွဲစမယ်ကန္နမနဲ့အုပ်ဖေလာဟဲ့အုပ်ဖေကသူ့ခါးကြတွင်အမြဲဆောင်ထားသောဓာမြောင်ကိုဖို့တုတ်ထံသို့ကမ်းပေးလိုက်သည်ထို့နောက်လမ်း30ဖို့တုတ်ကိုမှောက်ခုံမှောက်ကကန္နမတောင်းရင်ကတက်ဖီထားလိုက်သည်အုပ်ဖေကလမ်း30ဖို့တုတ်ဤဘိုကေထိတ်ကိုစွဲလံမော့ပေးထားလိုက်သည်လမ်းမတော်ဖိုတိုကဓမြောင်ထိတ်ဖြင့်လမ်း30ဖိုတို၏နဖူးကိုတေပြီးစလုံးလေးလုံးရေးထွန်းလိုက်သည်ကလိန်ဖိုတီနောက်နေ့အကြာတွင်လမ်းမတော်ဖိုတိုရောင်ဆောင်ခဲ့သောလမ်း30ဖိုတို့သည်လမ်း30ရှိသူ၏နေအိမ်ကိုရရဈေးဖြင့်ရောင်းချသွားပြီးလမ်းမတော်ပွဲရုံများတွင်ကြံရှိသောကုံဘိုးများအလုံးကိုရှင်းပေးကရန်ကုန်မြို့မှပျောက်ကွယ်သွားတော့သည်လမ်း30ဖိုတို့ဤနေအိမ်ကိုအောက်ဈေးဖြင့်ဝယ်လိုက်သူမှလည်းလမ်းမတော်ဖိုတို့ပင်ဖြစ်နေတော့သည်ထောင်ခဲကြီးရောတော်တော်များကိုပါဒီကကျွန်တော်အကိုကိုဖိုတို့ကတောင်းပန်ရအောင်လာတာပါသူ့ကြောင့်ဒီလိုဖြစ်ရတာဆိုပြီးသူစိတ်မကောင်းဖြစ်နေတာမဟုတ်တာကွယ်ဒီကိစ္စကဟိုတစ်ဖက်သားကမဖိုတို့အယောင်ဆောင်ပြီးလှုပ်ရှားသွားတာပဲတော်တော်များတို့လည်းကို့ငွေကိုပြန်ရပြီပဲမောင်ဖိုတို့ကိုတော့ကျေးဇူးတင်ရအောင်မှာတော်များများကလမ်းမတော်ဖိုတို့ကိုအားတုံအားနာဖြင့်ပြုံးပြသည်ခေါင်ကဲမူရှူကျန်းကမူမျက်မှောင်ဝိုင်းတည်တည်လေးနဲ့မှမျက်လုံးမေးများဖြင့်ဖိုတို့ကိုအကဲခတ်နေ၏ဒါနဲ့မသိမြရောတော်တော်များပွဲုံမှလေကွယ်ပွဲုံကိစ္စအခုကစပြီးသူ့ပဲလက်လွဲနေရတာဩဟုတ်ဟုတ်ကဲ့တော်တော်များကောင်းပါလေအားကိုးရတဲ့သမီးလေးပေါ့ကျွန်တော်တို့ကိုပြန်ဝေးပြူပါအောင်နော်ကိုကနမလမ်းမတော်ဈေးဘက်ကိုမောင်းပြခေတ်ကဘာသိမင်းဘာလျှော့ဦးမလို့လဲအာကိုကြီးဖို့တို့ကလည်းအယံဩဗျာဒီချိန်ဆိုကိုကြီးမြားလေးကဝဲရုံမှာတယောက်ထဲလေသူ့ဖိုးကြီးနဲ့ဖွားကြီးကသူ့အိမ်မှာကြံခဲ့ပြီလေကဲဒီချိန်မျိုးကငါကိုကြီးလှုပ်ရှားဖို့အခွင့်ကောင်းမင်းမို့လားပါသိမင်းကတော့ကွာဒါမျိုးဆိုတဲရှုပ်တဲ့ကောင်ကန္နမတောင်းရင်ကကားကိုလမ်းမတော်ဈေးဘက်သို့ဥတီလိုက်သည်အာလူကျက်သွုံပွဲုံရှိဇပွဲတွင်မသိမြတယောက်ပေသိတံတစ်ချက်ဖြင့်အလုံးများနေသည်မသိမြအောင်မဲတေချင်းဆိုပါသိနင်ဘယ်ကဘလို့ရောက်လာတာလဲဘယ်ကမှမဟုတ်ဘူးမကြီးရေဒီမှာငါ့ကိုဖို့တို့ကနင့်အကျွေးစင်းနေရှင်းပြီလားလို့လာမိတာတဲ့မသိမြမျက်နာခက်တီတီဖြစ်သွားသည်နေငါ့ကိုဘလို့ခေါ်လိုက်တာဘာသိန်းမကြီးလို့ခေါ်တာလေမကြီးရဲ့ဟဲ့ဟဲ့မသားကောင်တရောင်းစားအင်းဟာမသိမြကအနားတွင်ရှိသောအာလူအိတ်ထဲမှအာလူဖြင့်ဘာသိန်းကိုကောက်ပစ်လိုက်သည်ဘာသိန်းကငုံဆောင်လိုက်အားအနောက်တွင်ရက်နေသောဖိုတို့၏မျက်နာတက်တက်သို့အာလူကသွားမှန်တော့သည်မသိမြမဇက်အဟောင်းသားဖြစ်သွားရသည်ဝဲယုံနန်းတစ်ချောက်လူအများကြီးမျက်လုံးများကလည်းသူတို့အဖြစ်ပြက်စီတို့အာယုံဆိုင်နေကြသည်ဖိုတို့ကစကားတစ်ခုမှမပြောဘဲမသိမြကိုမိတောက်မတက်မျက်လုံးများဖြင့်စိုက်ကြည့်နေ၏ထို့နောက်ခြာခနဲပြန်လှည့်ထွက်သွားသည်ဘာသိန်းလဲအချိန်ဤမဟန်မှန်းသည့်သဖြင့်ဖိုတို့နောက်မှအပြေးလိုက်သွားသည်မသိမြတယောက်သာရင်တွေတုန်လျက်ကြံရဲခဲ့ရလေသည်သူသည်နမဲကျော်လူမိုက်ခေါင်းဆောင်လမ်းမတော်ဖိုတို့၏မျက်နှာကိုအာလူးဖြင့်ပောက်ခဲ့မိပြီရော